ဗုဒ္ဓသာသနာတော်နှစ်2558ခုနှစ်လူတော်ဟာမြန်မာကောဇာတက္ကရာ1386ခုနှစ်တဘူရလဇန်14ရက်နေ့2ရက်2လ2015တနင်္လာနေ့ကျက်တဲ့မင်္ဂလာဖျားဖျားနဲ့ပြည့်စုံပြီးတော့နေတဲ့ညပိုင်းကာလသမယတစ်ခုမှာရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်အမှတ်1ရပ်ကွက်9လမ်းအတောကယုံကျောင်းတိုက်မိုးကုတ်ဝိပဿနာဓမ္မရိပ်သာအဖွဲ့ခွဲအမှတ်682ဤဦးစီးပရဏနာယကဆရာတော်ဖြစ်တော်မူသောဗတ္ထန္တတိရိန္ဒမထေမြတ်ဤဘုံရိပ်ကံရိပ်မေတ္တာရိပ်ဩဝါဒအရိပ်တို့ကိုခိုလုံခံယူပြီးတော့ထိုမိုးကုတ်ဝိပဿနာဓမ္မရိပ်သာအဖွဲ့ခွဲဤအကျိုးတော်ဆောင်လူကြီးမင်းများဥက္ကဋ္ဌများနာယကကြီးများဝေယဝိဆကောင်းမှုကုသိုလ်ရှင်များအလူရှင်တခါတခါမှပေါင်းသူတော်ကောင်းများအနေနဲ့ရရမှတရားဓမ္မအားထုတ်လာကြကုန်သောယောဂီပေါင်းသူတော်ကောင်းတို့စုပေါင်းပြုလုပ်ခြင်းပါအပ်သောနိဗ္ဗာန်ဝင်လံအဋ္ဌံ9ရက်တရားစခန်းပွဲကြီးဤအောင်ပွဲညတရားပွဲပါအဲ့တော့တရားစခန်းပွဲကြီးအောင်ပွဲညမှာဘုန်းကြီးတို့ဟောကြားအပ်သောတရားဒေသနာတော်ကပိဋကအပြင်သုတ်တန္တပိဋကနိကေအပြင်တန်ယုတ်တနိကေတန်ယုတ်ပါဠိတော်၌လာအပ်သောကာမသုတ်တံလို့အမည်ရတဲ့သုတ်တံကိုအခြေခံပြီးတော့ဟောကြားအပ်သောတရားဒေသနာတော်ကအိုတငါနဲ့အနဝတရားတော်တဲ့ဓမ္မယောဂီများပါတယ်တော့အိုတငါနဲ့အနဝဆိုတဲ့တရားဒေသနာတော်မြတ်ကြီးကိုမနာမီတရားပိုင်ရှင်ဖြစ်တော်မူသောသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုအောင်ပွဲညမှာအောင်တော်မူဖရာကိုရှင်ခိုးမယ်အလုံးသောမမကပရိသတ်ပေါင်းသူတော်ကောင်းတို့ကလည်းပဲမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးရဲ့ဂုဏ်တော်ကိုပုံဖော်ပြီးတော့ကြီးညိုသရာပွားကြရအောင်ပရံဘဟိအန္တဇယံဒုက္ကတံအမိတံဝိရဇံလာလိတံတုရံစရဏတိဘုပတမယမကံဒုက္ခတံတရဏံပနာမာမိဇိနံအရဟံလူနဗြဟ္မတတ္တဝအနန္တာရောဤကြောင့်ထိတံတုအလေးကရုပြုစရာပုဂ္ဂိုလ်ထူပုဂ္ဂိုလ်မြတ်လည်းပဲဖြစ်တော်မူပေထသောဗဟိအန္တဇယံသိမ့်မွေပြင်းထန်တွင်ပြင်းရန်ကိုတွန်းလှန်နေနှင့်အောင်နိုင်ခြင်းလည်းရှိတော်မူပေထသောစရဏဝိဇ္ဇာသုံးပါးဝိဇ္ဇာ၈ပါးစရဏတရား15ပါးတို့နဲ့လည်းပဲပြည့်စုံတော်မူပေထသောအမိတံနိုင်ရှင်ဘွယ်ရာဥပမာလည်းပဲရှိတော်မမူပေထသောလာလီတံလက္ခဏာတော်ကြီးငယ်ပြည့်ကျွယ်ဝန်ခံတတ်ပဲတော်မူပေထသောဝိရဇံမကောင်းညစ်တေရာကစာရှိသောမြူညစ်ကြေးမှလည်းပဲကင်းဝေးတော်မူပေထသောယမကံဒိဋ္ဌိတို့ယံတွန်းလန်းနေချိုးတကိုးပြာရီဟာယင်မီအစုံစုံလည်းပဲရှိတော်မူပေထသောသရဏံလူနာမြမတတ္တဝါတို့ဤဘေးရန်ကိုပြောင်းချမ်းသာရောက်အောင်ထောက်ရတရားကိုယ်ွယ်ရလည်းပဲဖြစ်တော်မူပေထသောဒုက္ခတံချမ်းသာစေချမ်းသာမှန်ကိုပေးတော်မူပေထသောဇိနံငါမအောင်မြင်ဖရာရှင်ကိုအဟံယုံနံဓမ္မသင်္ခါရကိုငါပဲသူပဲအထင်လွဲပြီးတော့ခေါ်ဆိုသမုတ်အကျွန်ုပ်သည်မယံတရားဟောတရားနာဖြစ်ကြကုန်သောတပည့်တော်တို့သည်ဝန်တေဝန်တာမှာတရားဟောတရားနာဘေးရန်ကွာ၍ချမ်းသာမှန်နိဗ္ဗာန်ရောက်ကြောင်းစုပန်တောင်းကယိုသိဉာဏ်တို့လက်အုံးမိုး၍ရှင်ခိုးကြောပါ၏မြတ်စွာဘုရားမြတ်စွာဘုရားသမန္တမုဒ္ဒမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးရဲ့ဂုဏ်တော်အနန္တတွေကိုပုံဖော်ပြီးတော့ရှင်ခိုးပူဇော်ပြီးတဲ့နောက်ပိုင်းမှာ
ကျေးဇူးတော်ရှင်အခါမှာပဏိတမိုးကုတ်ဆရာတော်ဘုရားကြီးဤအတန်တော်ညံတော်တို့ကိုကြီးညိုလေးစားပူဇော်သောအဖြစ်ဆရာတော်ဘုရားကြီးတည်ကုံရေးဆက်တော်မူခဲ့တဲ့ခန္ဓာအချုပ်တယုတ်လင်္ကာဖြစ်တဲ့မူလနှစ်ဖြာလင်္ကာဖြစ်ဆရာတော်ဘုရားကြီးအားပူဇော်လိုက်ကြရအောင်မူလနှစ်ဖြာသစ္စာနှစ်ခုလေးခုအလွာအင်အား12ပါးတရားကိုများနေသုံးပါးအစနေရမူလဝိသောဝနေကာလသုံးပြချင်းရနေစေဤရှိတွေကိုအလွယ်ကျမ်းမှသိစေအပ်သည်တန်တရားမှလွတ်ကြောင်းဒီပါဖရာကျေးဇူးတော်ရှင်အကမပဏိတမိုးကုတ်ဆရာတော်ဘုရားကြီးအားကြီးညိုပူဇော်သောအားဖြင့်ခန္ဓာအချုပ်တယုတ်လင်္ကာဖြစ်တဲ့မူလနှစ်ဖြာနဲ့ပူဇော်ပြီးတဲ့နောက်ပိုင်းမှာဘုံဘုံတို့ဒီနေ့တရားစခန်းပွဲကြီးအောင်ပွဲညပေါ့တက္ကကုလသိန်းနော်ဘုန်းကြီးကဗေဒင်ဆရာကဟောထားတာ44ထဲမှာသိရင်သိမသိလို့ရှိရင်မိမရမှာ44အခုဘုန်းကြီးက44တဲ့ရောက်ပြီခင်ဗျာရော46ကျော်သွားပြီခင်ဗျာကျုပ်က44တဲ့ရောက်အောင်နေတာဗေဒင်ဆရာသိရင်သိတယ်မသိလို့ရှိရင်မိမယူရမှာတဲ့အရှင်ဘုရားအဲ့ဒါရရခြေတဲ့အနေနဲ့တဲ့ရွှေမုံရတိပုံကိုအနာထားအိတ်တဲ့အာမင်လို့စူးတော့မစူပုံကြည့်ရတာတော့ကိုကဘယ်ဥစ္စာတော့လို့ရွှေမုံရတိဆိုဟိုဈေးထဲသွားမယ်ကြည့်တော့အချောတော့အချောသားဒါပေမဲ့ဗေဒင်ဆရာအမြင်ကတ်လို့ကိုထားမယ်အိတ်ဘူးဗေဒင်ဆရာပြောတဲ့ယုံရပါမလားအေးမယုံအောင်ဒါပေမဲ့ तू ကသိမယ်လို့ပြောတာဘာလို့သိလိမ့်မလို့ तू သိချင်လဲသိမှာပေါ့မသိချင်လဲမသိဘူးပေါ့ဟုတ်ရလားဒီကြတဲ့44မျက်ခုံးလောက်ပါတယ်ဆိုဆရာတော်ရဲ့နောက်ဆုံးညအောင်ပွဲညလောက်ပါဘယ်နဲ့ဘုန်းကြီးကလူလုံးမမျက်ခုံးလောက်ပါတယ်ဆိုနောက်ဆုံးညကိုလာတဲ့တကလာတဲ့နောက်ဆုံးညမဟုတ်အောင်ပွဲညတကကိုနော်ဘာညတော့အောင်ပွဲညပါဗျာကဲအောင်ပွဲညဆိုတော့တရားစခန်းဒီနေ့9ရက်ပြည့်သွားပြီပေါ့နော်မနေ့ကလည်းဘုံဘုံရဲ့လှိုင်းသားရမှာညအထူးတရားပွဲရှိလို့ဘုံဘုံရဲ့ညီတော်မောင်ကဘုံဘုံရဲ့အစားပရိသတ်ရေတက်ဆွမ်းသမျှညီတော်မောင်ကလည်းပဲသာသနာကိုအားပေးတဲ့အနေနဲ့ကိုဘုံဘုံအစားသာသနာပြုဆောင်ရွက်ပေးတယ်ဆိုတော့တော်တော်ကျေးဇူးတင်စရာကောင်းပါတယ်နော်ပရိသတ်အဲ့တော့ဘုံဘုံတို့ကဒီနေ့အောင်ပွဲညဆိုတော့ကျေးဇူးတင်လိုက်တဲ့ပုဂ္ဂိုလ်တွေကိုကျေးဇူးတင်ရတော့မှာတဲ့ဒီနေ့တရားစခန်းပွဲကြီးအာတောကယုံကျောင်းတိုက်ဦးစီးပရဏနာယကဆရာတော်ဖြစ်တော်မူသောဗတ္တန္တတိရိန္ဒမထေကြည်စံမောင်သူနေတာဒီကြောင်းအောက်ထံနော်ပရိသတ်တခါတလေဆရာတော်ကိစ္စလေးတွေရှိလို့ရှိရင်ဟိုဘက်ကပတ်ရဒီဘက်ကပတ်ရနဲ့ဟုတ်ရလားအဲ့ဒါမျိုးလေးတွေယောဂီများမြင်ရတာစိတ်ထဲမှာပျော်လားဆရာတော်ကြောင်ကြီးကိုအဲ့လိုကျဉ်းကြက်ကြက်နဲ့ဆရာတော်မှာသွားလာနေရထိုင်ရတာကျဉ်းကြက်ကြက်နဲ့တခုခုသွားခြင်းတော့မှယောဂီတွေဟိုပတ်ရှောင်းရဒီပတ်ရှောင်းရတဲ့အဲ့လိုမျိုးဆရာတော်ဖြစ်နေတဲ့ကျဉ်းကြက်ကြက်ကိုဆရာတော်နေရတာများစိတ်ထဲမှာပီတိတွေဖြစ်လားဖြစ်ပါဘူးဗျာဖြစ်တယ်ဖြစ်တယ်သူကလည်းဖြစ်တယ်ဖြစ်တဲ့သူကလည်းဖြစ်တယ်အေးပေါ့ဖြစ်တဲ့သူကလည်းဖြစ်ပေါ့မဖြစ်တဲ့သူကလည်းမဖြစ်ဘူးပေါ့နော်ဆရာတော်တော့ဘုံဘုံကတကယ်ဒီသိမကြခင်မှာကျောင်းကြီးပြုပြင်မယ်တဲ့ကျောင်းတကာတွေတာမန်နဲ့မတူပါဘူးနော်ယောဂီတို့မြင်တဲ့အတိုင်းပဲတရားပွဲတွေလုပ်တဲ့ကျောင်းတရားစခန်းတွေလုပ်တဲ့ကျောင်းမှာလှူအပ်တန်းရတာအလုံးမတန်မှကိုတန်ဖိုးကြီးပါတယ်ဟုတ်ရလားညီတော်မောင်ရဲ့ဘုံဘုံတို့ဟိုဓမ္မဂတိကတွေအသုံးပြုဖို့ဆိုပြီးတော့ကုလိုတွေလှုပ်ထားတာလဲညီတော်မောင်မှာမပြီးတပီးလေးနဲ့ဘုံဘုံကတွေးကြည့်ညီတော်မောင်တော်တော်ကိုတနာနေတော်တော်ကိုတနာနဲ့ယာကိုရောင်းပေးခြင်းလာပြီကြားလာတော့လေအဲ့တော့ကုတွေလေးလည်းမရှိရှာပါဘူးနော်ပရိသတ်တို့အဲ့ဒါကုတွေလေးလိုးနေတာအများကြီးလည်းမဟုတ်ပါဘူးတစ်လုံးနဲ့တဲ့ကုတွေတစ်လုံးနော်အဲ့ဒါလေးညီတော်မောင်ကိုလည်းပဲတက်ဆွမ်းတဲ့သူတယောက်တည်းလို့ရဲ့လို့ဟုတ်ပါဘူးဟုတ်လားကိုတယောက်တည်းလို့ဟုတ်ပါဘူးတက်ဆွမ်းသမျှပေါ့နော်အဲ့ဒါကုတွေလေးလည်းပဲညီတော်မောင်အဲ့ဒါကိုလှူတဲ့ကုတွေကဓမ္မဂတိကတွေတပါးပြီးတပါးဟုတ်ရလားအသုံးပြုဖို့အတွက်တကယ်အကျိုးရှိတဲ့နေရာမှာလှူတော့အကျိုးရှိပါတယ်
အဲ့တော့ဓမ္မဂတိကတွေအသုံးပြုအတွက်လိုးနေတဲ့ကုလေးလေးကိုဆရာတော်အများပြုံးကနေအလှခံလိုက်လို့ရှိရင်ဖုံးဖုံးကကြိုတင်ပြီးတော့ကိုယောဂီမလို့ချစ်လွန်းလို့ပြောခဲ့တာတရားမနာတဲ့သူတွေကမသိဘူးဒီကုသိုလ်ကိုလေဟိုကဥထားဆရာတော်ဘလောက်ကြတော့ဖေဒီကထွက်တာနဲ့တမ်းမေးမင်းကျွန်တော်ကိုတက်ဆွမ်းသမျှပဲလူလို့ရတယ်နော်ဆရာတော်အဲ့ထဲတပည့်တော်တို့9000ပါတယ်ဆိုလဲရတာပဲနော်အဲ့လိုမျိုးတခန်းလုံးမှာမဟုတ်ကုလေးတစ်လုံးလုံးမှာမဟုတ်တသိန်းပါလဲရတယ်9000ပါလဲရတယ်ကိုဆရာတော်အကြောင်းလေးကိုနော်အဲ့လိုပါရမီဖြစ်ပေးပါလို့ဘုံဘုံကတော့ပရိသတ်ရဲ့အနေနဲ့အရနယ်လက်နေတဲ့ဓမ္မဂတိကဆိုတော့ဘုံဘုံကသိတယ်ဓမ္မယောဂီသူတော်စင်များလူတွေကလေတရားအလုပ်တွေလုပ်ချင်ကြတာတရားတွေထိုင်ချင်ကြတာကျောင်းဆက်ရတော်တွေခွင့်မပြုလို့တရားဝဲမလုပ်ရတဲ့ရွာတွေရက်ကွက်တွေအများကြီးပါကိုယ်ဆရာတော်ကကြတော့ဒီဟာကိုအာကျိုးမှန်တဲ့ကဲမနေ့ကလည်းဖုံဖုံလှိုင်းလာရပဲအထူးတရားဝဲရှိတယ်သူတက်ဆွမ်းသမျှလေးနဲ့ပရိသတ်ကြီးပလင်ပေါ်မှာလာရောက်ပြီးတော့ယောဂီများကိုကျေးဇူးဆက်ပေးတာဟုတ်ရဲ့လားနော်ကျေးဇူးပြုပေးတယ်ကျေးဇူးဆက်ပေးတယ်ကြည်ပါအောင်ဒါကြောင့်မလို့အဲ့ဒီလိုအလုပ်တွေကိုစူးစမ်းလုပ်နေတဲ့နေရာကိုလှူအပ်တန်းရတာကအလွန်မတန်မှအကျိုးရှိပါတယ်ဆိုတော့ဘုံဘုံကပြောတာပါဟုတ်ရဲ့လားနော်ဒါကြောင့်မလို့ဓမ္မယောဂီပေါင်းသူတော်ကောင်းတို့ဟုတ်တယ်ခင်ဗျားတို့အကြောင်းပြောတာပါကျုပ်လူခန္ဓာမဟုတ်ပါဘူးကျောင်းကဆရာတော်ပြောလာတယ်ဟုတ်တယ်ကျောင်းကဆရာတော်ပြောတော့ကြောင့်ဘုန်းကြီးကကိုယ့်အကြောင်းအတွက်လူခန့်နေတင်းနေမှာကြောက်ဒီကျောင်းကိုလူရမှာကိုဥကိုကြီးလူနော်အလူရဲ့စရင်ပေးဟုတ်ရလားနော်ဟုတ်စရင်ပေးတကကြီးအလွန်မတန်မှကိုအကျိုးရှိတယ်ဒါကြောင့်မလို့အဲ့ဒီလိုအလုပ်တွေလုပ်နေတဲ့အကြောင်းကိုလူရတာအလွန်မတန်မှမိမိတို့လည်းကုသိုလ်ရတယ်လို့ဒီဆရာတော်လေးကိုလည်းဘုံဘုံတို့က9ရက်လုံးယောဂီပေါင်းသူတော်ကောင်းတို့ကိုသူ့ရဲ့ပင်ပန်းခံပြီးတော့လေးဆာလေးနဲ့ဓမ္မယောဂီသူတော်စင်များအောင်မြင်တဲ့နေ့အထိပြုံးပန်းဆင်ပြီးတော့စေတနာထားပြီးတော့တရားစခန်းပွဲအောင်သွားတာကိုနံပါတ်1ကျေးဇူးသိရမှာကမိမိတို့ဒီရက်ကွက်ကအာသောကယုံကြောင်းဆရာတော်ပါဟုတ်ရလားနော်ကဲနံပါတ်2ဘယ်သူကျေးဇူးတင်ကောင်းမလားနံပါတ်1ဆရာတော်ကျေးဇူးတင်နံပါတ်2ဥကိုကြီးပြောရကောင်းမလားဥတင်လိုင်းပြောရကောင်းမလားနံပါတ်2ကတော့ခေါဘကလူကြီးမင်းများပေါ့အကုန်လုံးနော်ခေါဘကလူကြီးမင်းနေတချို့ဆိုလို့ရှိရင်မအားဘဲနဲ့ကိုတချို့သိပ်ပြီးတော့တရားမထိုင်ခြင်းမဲနဲ့ကိုထိုင်လိုက်ရတာတဲ့တခိုင်းပြောတော့မဟုတ်ဘူးနော်တချို့ခေါဘကဒါကြောင့်ပြောရတယ်ဒါဥတင်လိုင်းတချို့ဆိုတကယ်ကိုအားရောစိတ်အားရောလောက်ရတာပါနော်ကိုနိုင်လည်းတရားထိုင်ပေးရတယ်ကိုနိုင်လည်းဥဆောင်ပေးရတယ်ကိုနိုင်လည်းဆောင်ရွက်ပေးရတယ်ခေါဘကလူကြီးမင်းတွေလည်းပဲဓမ္မယောဂီသူတော်စင်များဖုံဖုံတို့ဓမ္မယောဂီတွေကကျေးဇူးမတင်တတ်ဘူးလားတင်တတ်သလားနောက်ပြီးတော့တရားပွဲကြီးဖြစ်မြောက်အောင်ဖုံဖုံတို့ပရိသတ်ဓမ္မပူဇာတွေလည်းလှူကြတယ်နော်2သိန်းမှတည်တယ်ဆိုလားဟုတ်လားအဲ့ဒီအလှူရှင်တွေစွမ်းတကာစွမ်းမာတွေနေ့စဉ်နေ့တိုင်း3သိန်းနဲ့2000ဆိုပြီးတော့စွမ်းတကာစွမ်းမာတွေကဖုံဖုံတို့လှူတဲ့တကာမတွေလည်းအထူးကျေးဇူးတင်ပါတယ်ရေမီအစရှိသည်ပါမကြံပေါ့နော်အကုန်လုံးလိုလေသေးမရှိအောင်လှူဒန်းကြတဲ့ပူဇော်ကြတဲ့ပုံကိုယ်တွေကိုလည်းဖုံဖုံကအထူးပဲကျေးဇူးတင်ပါတယ်အထူးအဖြင့်ဖုံဖုံတို့တရားပွဲကြီးဖြစ်မြောက်အောင်ဆောင်ရွက်တဲ့မေတော်ကြီးဒေါ်ထေးတို့ဒေါ်နုတို့ကျေးဇူးတင်တယ်ထို့နောက်ဓမ္မယောဂီသူတော်စင်များဖုံဖုံကိုလည်းပဲတကယ်သင်္ကန်းတစုံပေါ့သင်္ကန်းတစုံမေတော်ကြီးဒေါ်နုကလည်းလှူတယ်နော်3000ခွဲတန်အကောင်းစားဆိုပြီးတော့သင်္ကန်းတစုံလှူတဲ့မေတော်ကြီးကိုလည်းကျေးဇူးထူးတင်ပါတယ်ဟုတ်ရလားနော်ဘယ်သူကျမ်းသေးတော့ဆက်ဖွင့်တဲ့တကားလည်းပဲဘုံဘုံရဲ့အတန်လေးကိုကောင်းတဲ့ကောင်းငါကတော့အတန်ဒီလောက်မကောင်းဘူးဆက်ကြောင်ကောင်းသွားတာဘုံဘုံအတန်လေးကောင်းတဲ့ကောင်းအောင်ဆက်ကလေးကိုကြာနာစေတနာထားပြီးတော့လုပ်ပေးတဲ့အတန်ကျက်ဆက်ဆရာကိုလည်းကျေးဇူးတင်တယ်နောက်ဝေယဝဆပေါ့ဟုတ်ရလားဝေယဝဆလုပ်တဲ့ကုသိုလ်ကတကယ်ကိုအကျိုးကျေးဇူးကြီးတာဝေယဝဆလုပ်တဲ့သူများပရိသတ်ရဲ့နိဗ္ဗာန်မရမီဘဝမှာတန်ត្រာမှာကျင်လည်ကျက်စားဟာသည်ရှိတော့ကိုလုံးကိုပေါက်လှတယ်တဲ့ကိုလုံးကိုပေါက်တွေဘာဖြစ်တော့ကိုလုံးကိုပေါက်လှခြင်းတဲ့သူဝေယဝဆလုပ်ရတယ်ကိုလုံးကိုပေါက်လှခြင်းတဲ့သူလေပိန်လဲမပိန်ဘဝလဲမဝဥပမာပြောရင်ဖုံဖုံတို့လိုကိုလုံးမျိုးပေါ့မပိန်မဝနော်ပိန်လဲမပိန်ဝါလဲမဝတဲ့ကိုလုံးခြေဘဝလေးကနေပြီးတော့တိုင်းကြည့်လိုက်ခြေဘဝလေးကနေတိုင်းပြီးတော့ခြေတော့ရဲ့အလဲကောင်လေးရောက်ရင်တထွားနောက်တထွားကျရင်ဒူးနောက်တထွားကျရင်ပေါင်လဲမှတ်ထားဘယ်နှထွားရှိတော့နောက်တထွားရောက်ရင်ခါဆက်နောက်တထွားကျလိုက်လို့ရှိရင်ရင်ညွတ်ဘယ်နှထွားရှိတော့
ရီးမထောက်ဘောကဲပြန်တော့မယ်ခြေထောက်နှစ်ထွာပေါင်းနှစ်ထွာခါကနေပြီးတော့ရင်ညွန့်ငါလီးတော်နဲ့တထွာပေါင်းနဲ့6ထွာပေါ့အမလီတကကြီးရဲ့ခြေထောက်နှစ်ခုပေါင်းနှစ်ခု4ခုခါနေရင်ညွန့်တထွာဟောခါနဲ့ရင်ညွန့်ကိုပေါင်းချရတာဟောပြီးအဲ့လိုမျက်စိရှင်နားရှင်မှာသဘောကျတာဟောခါနေရင်ညွန့်ဟာအခါနေဒီရင်ညွန့်ဒီကတက်ထွားဘယ်နှထွားရှိတော့ရင်ညွန့်ကနေပြီးတော့ပရိတ်တိုင်းမေးစီကနေပြီးတော့ခေါင်းအဲ့ဒါပရိတ်တိုင်းခုနှစ်ထွားပြည့်တဲ့တိတိကျကျရှိတဲ့သူကဝေယဝဆလောက်ခဲ့လို့နော်ခုနှစ်ထွားမပြည့်ရင်ဝေယဝဆမလုပ်လို့တချို့ကပရိတ်တိုင်းထွားလိုက်တယ်ခြေတော့ကိုထွားလိုက်တယ်နောက်တစ်ထွားကျတော့ဒူးရောင်းရမှာခြေတန်းကြီးကရှည်ပြီးတော့ဒူးအောင်ဒူးကြီးတစ်လုံးလုံးပိုးနေတာနော်တခါကြီးအဲ့လိုခြေတန်းရှည်နေတာခြေတန်းရှည်ကြီးတွေတချို့ကကျတော့ခြေတော့ကပုနေတာတထွားထွားလိုက်တယ်နောက်တစ်ထွားဒူးရောင်းရမှာပေါင်သွားရောက်တယ်အဲ့ဒါလည်းဘာမလုပ်လို့ဘာဝေယဝဆမလုပ်လို့တချို့ပရိသတ်ရင်ညွန့်ကနေပြီးတော့မေးရောင်ရင်တထွားအဲ့ဒီတထွားကိုဝေယဝဆမလုပ်တဲ့အခါလေတိုင်းကြီးကရှည်ပြီးတော့ဒီနားလောက်သွားရောက်တာတချို့ကြတော့လဲဇက်ကြီးကပုပြီးတော့တထွားဆိုတော့ဗဇက်ထက်ဝင်သွားတာအဲ့ဒါဘာမလုပ်ခဲ့ဝေယဝဆမလုပ်လို့အိမ်ကြမှာတိုင်းတော့အခုတိုင်းကြီးမနေတော့တော့ကြပိဿတ်တွေတယောက်တိုင်းနေလို့လဲတရားဟောမှာကိုမဟုတ်တော့ဒါကြောင့်မလို့ဝေယဝဆလုပ်တဲ့သူကအဲ့ဒီလိုလှပဖြစ်ပါတယ်တဲ့တကာကိုကြီးတို့ကြတော့ဝေယဝဆလုပ်တဲ့ပုံပေါ်တယ်ပိန်လဲမပိန်အမေဆရာတော်လည်းဝါလဲမဝါအမေခန္ဓာကိုယ်လေးမစိုးဘူးပေါ့နော်အေးအဲ့လိုနိဗ္ဗာန်မရမီဘဝတွေမှာခန္ဓာကိုယ်ချိုးစားကြနာလှပဖြစ်ခြင်းဘာလုပ်ရမလဲဝေယဝဆလုပ်တဲ့သူတွေဒီလောက်ဆိုသူတို့သဘောကျတော့ပါပြီဟုတ်ရလားအဲ့ဒီလိုအကျိုးကျေးဇူးရတယ်နောက်ဘုသူကျေးဇူးတင်ကြကြနေတော့ကျေးဇူးတင်တိုက်တဲ့ပုံကိုယ်တွေအကုန်တင်နေဗျာကဲကုန်ပြီမလားကုန်ပြီဒါဆိုရင်တရားစတော့မယ်နော်ကျေးဇူးတင်တိုက်တဲ့ပုံကိုယ်တွေအားလုံးကိုအကုန်ဆက်ဆရာပြောပြီးအကုန်လုံးဟုတ်ရလားအကုန်လုံးဘာဖြစ်တော့ကျေးဇူးတင်တိုက်တဲ့ပုံကိုယ်တွေအားလုံးတင်ပြီးပါပြီတဲ့အိုတငါနဲ့အနဝါနာရအောင်နော်ကာမေတုဝေဟိညရေပစ္စရေကာမေတုဒုက္ခိသဘယင်သဇာတံကာမေတုဗုဒ္ဓဒေဝရေဗမန္တပပါဏိကမ္မာနိကရွန်တိမောဟောဒေပပဓမ္မပဒဝတ္တဝပပံကာယတဗေရာနိရယံဝဇန္တိအာဒီနဝံကာမဂုဏေတုဒိဋ္ဌဝါတတမဣတယောနပတန္တန္တိကာမေငါးပြအာယုံကာမဂုဏ်ဆိုတဲ့တရားတွေကြောင့်တောကောလူသားတွေမှာပူလောင်ပြီးတော့နေရပြီတဲ့ပရိသတ်လူတွေပူလောင်ပြီးတော့နေရတာကာမကြောင့်လူတွေပူလောင်ပြီးတော့နေရတာပရိသတ်ဘသူကြောင့်ငါးပြအာယုံကာမဂုဏ်ဆိုတဲ့တရားတွေကြောင့်လူသားတွေမှာပူလောင်ပြီးတော့နေရတယ်ကာမေတုဝေဟိညရေပစ္စရေကာမေတုဒုက္ခိသဘယင်သဇာတံကာမေတုဗုဒ္ဓဓိပရိပမန္တပပါဏိကမ္မာနိကရွန်တိမောဟောဒေဘဗဓမ္မပဒဝတ္တဝပပံကာယတဗေရာနိရယံဝဇန္တိအာဒီနဝံကာမဂုဏေတုဒိဋ္ဌဝါတတမဣတယောနာပတန္တန္တိကာမေကာမတရားတွေကြောင့်ဣရန်လောကေဟောတွေလူတော့နေတဲ့လူဘုံလောကလူလောကကြီးမှာတောကောလူသားတွေမှာပူလောင်ပြီးတော့နေရတယ်လူသားတွေအရှင်ဘုရားပူလာကြီးရဲ့ဘုရားလောင်လာကြီးရဲ့ဘုရားစိတ်ဆင်းရဲကြီးရဲ့ဘုရားကိုယ်ဆင်းရဲကြီးရဲ့ဘုရားဆိုပြီးတော့အဲ့ဒီလိုစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ပြီးတော့နေရတာတခြားကြောင့်လားကာမကြောင့်လားကာမကြောင့်ပါဗျာကာမေတုဝေဟိညရေကာမေငါးပြအာယုံကာမဂုဏ်တရားတွေကြောင့်ဟင်ညတွေတယောက်နဲ့တယောက်ညှင်းဆဲပြီးတော့နေကြပြီတဲ့သူ့ကိုမျက်စောင်းထိုးကိုသူမျက်စောင်းထိုးတာလဲပရိသတ်ကာမကြောင့်သူကိုမကျင်တဲ့ကိုသူမကျင်တဲ့ဖြစ်နေတာလည်းပဲပရိသတ်တခြားကြောင့်လားကာမကြောင့်လားကာမေတုဝေဟိညရေပစ္စရေကာမေတုဒုက္ခိသဘယင်သဇာတံ
ကာမေတုငါဗျာအာယုံကာမဂုဏ်တရားတွေကြောင့်ဒုက္ခကိုဆင်းရဲခြင်းနဲ့လည်းဖြစ်နေရတယ်စိတ်ဆင်းရဲခြင်းနဲ့လည်းဖြစ်နေရတယ်ကာမတရားတွေကြောင့်ကိုဆင်းရဲခြင်းနဲ့စိတ်ဆင်းရဲခြင်းတွေဖြစ်နေကြတယ်နော်ကာမဒေါဇာယတေတောကောကာမဒေါဇာယတေဘယံကာမတောဝိပါမောဒသောနတိတောကောကုတောဘယံကာမတောငါးပြအာယုံကာမဂုဏ်တရားတွေကြောင့်တောကောလူသားတွေမှာမျက်ရည်လည်နေကြတယ်ကာမဂုဏ်တွေကြောင့်မျက်ရည်ကျရတာပရိဒေဝငိုကြွေးပြီးတော့နေကြတယ်ဟုတ်ရလားဥပါယတာရင်ထဲမှာမချိမဆန်းခံစားပြီးတော့နေရတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားကာမဒေါဇာယတေတောကောကာမဒေါဇာယတေဘယံကာမဒေါငါရအာယုံကာမဂုဏ်တရားတွေကြောင့်ဘယံအိုဘေးတွေကအတန်တနာဘေးတွေကအဖန်ဖန်သေဘေးတွေကအပြန်လန်းကြုံတွေ့ပြီးတော့နေရတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားဩတကလှသိင်ကာမကြောင့်နော်ကာမကြောင့်မအိုခြင်းမဲနဲ့အိုရတယ်မနာခြင်းမဲနဲ့မသေးခြင်းမဲနဲ့သေပြီးတော့နေရတာဒီပရိသတ်ရေတခြားကြောင့်လားကာမကြောင့်လားကာမေတုဝေညရေဘစ္စရေကာမေကာမကြောင့်ဘစ္စရေတယောက်နဲ့တယောက်နှောင်ဖွဲ့ကုန်ကြပြီတဲ့တယောက်နဲ့တယောက်နှောင်ဖွဲ့ကုန်ကြတယ်အဲ့ဒါလည်းတခြားကြောင့်လားကာမကြောင့်လားသာသမီးမိဘကိုနှောင်းမိဘကသာသမီးကိုနှောင်းဟုတ်ရဲ့လားသူ့အနှောင်မိကို့အနှောင်မိမချိခံရမြဲတဲ့ပရိသတ်မချိအောင်ခံတခြားလားမချိအောင်ခံရတာလားဒီနေ့ယုံနေကတ်တွေရောက်ကြတယ်တယောက်နဲ့တယောက်မကျေနပ်တာလည်းပဲတခြားကြောင့်လားကာမကြောင့်လားကာမေတုဝေညရေဘစ္စရေကာမေတုဒုက္ခိသပယင်္စဇာတံကာမေတုဗုဒ္ဓဒီပရိပမန္တပါပါဏိကမ္မာဏိကရွန်တိမောဟောပါပါဏိမကောင်းတဲ့အကုသိုလ်ကံတွေပြုလုပ်ကြတာလည်းပဲတခြားကြောင့်လားကာမကြောင့်လားပါပါကံမကောင်းတဲ့အကုသိုလ်ကံတွေပြုလုပ်လိုက်တဲ့အတွက်မောဟောလူသားတွေမှာအမိုက်မောင်ကြီးကြားသွားပြီကာမဂုဏ်တရားတွေအတွက်လူသားတွေပရိသတ်အမိုက်မောင်ကြီးကြားပြီးတော့နေကြတယ်နော်ပါပါဏိကမ္မာဏိကရွန်တိမောဟောဒေပပဓမ္မပတဝတဝပပံကာယတံဗေရဏိယံဝဇန္တိအာဒီနဝံကာမဂုဏေတုဒိဋ္ဌဝါတတ္တမဧတယောနပတန္တန္တိကာမေကာမေငါယအာယုံကာမဂုဏ်တရားတွေကြောင့်ကာယတဗေရခန္ဓာကိုယ်ကြီးပြည့်တည်ရဲ့နောက်မှာလည်းပဲနိရယငရဲတို့ရောက်ရတာလည်းပဲကာမကြောင့်မှာဩကာမကဖုံဖုံတို့ကိုသိပ်ပြီးတော့နှိပ်စက်နေကြတာကိုကာမဂုဏ်တွေကနှိပ်စက်နေကြတာနော်အိုရတာလည်းဘသူကြောင့်နာရတာလည်းသေရတာလည်းသေရတာလည်းပဲကာမဂုဏ်တရားတွေကြောင့်ကာမတောဝိပါမောဒသောနတိတောကောကုတောဘယံကာမတောငါးပြအာယုံကာမဂုဏ်တရားတွေမှာဝိပမုဒ္ဒတလွတ်အောင်တရားဓမ္မတွေထိုင်ကြမယ်ဝိပဿနာအလုပ်တွေကျင့်ကြမယ်ဆိုရင်တဲ့ပရိသတ်နော်ဒီအိုနာသေးဆိုတဲ့တရားတွေကပရိသတ်ရေမလွတ်မလားလွတ်မလားကာမတောဝိပမောဒသောနတိတောကောကုတောဘယံတောကောပူလောင်ခြင်းဆိုတဲ့တောကားတွေလည်းပဲခြုံငိမ့်ရုပ်သိမ်းသွားလိမ့်မယ်ပရိဒေဝငိုကြွေးမှုတွေလည်းပဲခြုံငိမ့်မယ်ဒုက္ခဒေါမနတာကိုဆင်းရဲခြင်းစိတ်ဆင်းရဲခြင်းတွေလည်းပဲခြုံငိမ့်ခြင်းရင်ပရိသတ်ရေတခြားလှုပ်လို့ရမှာလားတရားလှုပ်လို့ရမှာလားကာမတောဝိပါမောဒသောနတိတောကောကုတောဘယံဘယံအိုဘေးတွေကအတန်တန်နာဘေးတွေကအဖန်ဖန်သေဘေးတွေကအပြန်လန်းဆိုတဲ့အိုနာသေးလွတ်ခြင်းရင်ပရိသတ်ရေတခြားလို့ရမှာလားဝိပဿနာလှုပ်လို့ရမှာလားဝိပဿနာအလုပ်လုံးမှခန္ဓာရဲ့အပြစ်ကိုမြင်မယ်ခန္ဓာအပြစ်ကိုမြင်မှပရိသတ်ရေကာမဂုဏ်တွေကိုစွန့်ကျင်မယ်တဲ့ကာမကပရိသတ်ရေလူတွေဒီလောက်ဒုက္ခပေးတဲ့ကာမကြီးလူတွေဘာလို့ချစ်နေကြတာလဲဘာလို့လူတွေအဲ့ဒီကာမဂုဏ်တွေနောက်ကိုဘာလို့ဒီလောက်ကြီးတောင်ခြေတက်နေကြတာလဲဒီနောက်ပဲတယုံယုံလူသားတွေဘာဖြစ်လို့လိုက်နေကြတာလဲဘုန်းကြီးတို့ကာမနဲ့ပတ်သက်ပြီးတော့ပါဠိတွေကြည်လိုက်လဲဒုက္ခတွေကြီးပဲတွေ့နေတယ်အဲ့ဒီလိုတွေ့ပါလေနဲ့လူတွေကဒီနောက်ကိုဘာဖြစ်လို့လိုက်တာတော့ဒါဆိုရင်ဖယားကပဲတက်တက်မဲ့ဒီကာမဂုဏ်တွေကြီးပဲ
အပြစ်တည်းပဲဟောသလားတာယာစရာမက်စရာမရှိဘူးလားလို့ဘုံဘုံတို့ကတွေးမိတယ်တွေးလိုက်တဲ့အခါကျတော့ပရိသတ်ရေသွားပြီးတော့ပါဠိလေးတွေးတဲ့အပ္ပတာဒါခုဒါကာမတရားတွေဒီအပ္ပကတာရာတာယာစရာကနည်းနည်းလေးပါတဲ့တာယာစရာကပါတယ်တော့နည်းနည်းလေးခုဒါကာမဒုက္ခတွေသိမ့်များတယ်တဲ့တာယာစရာလေးကနည်းနည်းလေးရဲ့ဒုက္ခတွေကအမျိုးသားလေးတယောက်ကအမျိုးသမီးလေးတယောက်ကိုယူခြင်းနဲ့တန်ရောစင်ရှိလို့မေတ္တာထားလို့ယူခြင်းနဲ့ဆိုရင်ပဲပိတ်တိုင်ငွေစုရတယ်အိမ်ရှာအောင်မယ်ဝိုင်းရှာအောင်မယ်သူ့ကိုလှုပ်ကြွေးရအောင်မယ်ဒီဘက်ကအတိုင်းဝိုင်းနဲ့ခင်အောင်ပေါင်းအောင်မယ်ရောက်ဖရောက်ခမအကုန်လုံးအဆင်ပြေအောင်ပေါင်းဝတင်းရဆက်ဆံရတယ်ဟုတ်ရဲ့လားဒီဘက်ကအမျိုးသမီးလေးကလည်းဒီဘက်ကအမျိုးသားလေးပေါ်စေတနာထားလိုက်တဲ့အတွက်ပိတ်တိုင်ဒုက္ခသူ့ဘက်ကဆွေမျိုးတစ်ခုလုံးရဲ့ဒုက္ခတွေတင်းကြီးတွေကိုမခံဘူးလားခံရလားကိုချစ်လိုက်တဲ့ချစ်သူကိုตายာရာလေးကတခုတည်းတကလာသိန်းဘုံဘုံပြောတာသဘောပေါက်တယ်နော်ตายာမှုလေးကနည်းနည်းလေးရဲ့ဒုက္ခတွေကအစုနဲ့ဝေဒုနဲ့ဒေအစုနဲ့ဝေဒုနဲ့ဒေပါဗျာအဲ့ဒီလောက်ပြောရင်တို့ယောဂီတို့သဘောသိမ့်မပေါက်ချင်မှလည်းပေါက်မှာယောဂီများထမင်းချက်ဘူးလားကိုလက်သိန်းထမင်းချက်ဘူးလားချက်ဘူးတယ်မေးလိုက်ရင်ပေါ်ပြီဒါကြောင့်သူခုံဆွဖြစ်တာအခုမှသဘောပေါက်တယ်မေးလိုက်ရင်ပေါ်ပြီကိုယ်ဟုတ်ပြီထမင်းချက်ဘူးတယ်နော်ဗကြေတဲ့ရေဘာလုပ်ဘူးတယ်ထမင်းချက်ဘူးတယ်အဲ့တော့ထမင်းချက်တာကဗကြေတဲ့ဒီထမင်းရဖို့အတွက်ဗကြေတဲ့ရေဘာရှာရတယ်စံရဖို့အတွက်ဘာရှာရတယ်ငွေရှာရတယ်ငွေရှာတာကိုလွယ်ရဲ့လားလွယ်ပါဗျာဘာတွင်းနဲ့တယ်ငွေတင်းနဲ့တယ်နော်ဗကြေတဲ့ရေဟုတ်ရလားမွေရှားမှလွယ်ခြင်းလွယ်အောင်မယ်ငွေရှားတာခက်တယ်ဘာဦးကျော်ဟန်နော်ငွေရှားတာအလွန်မတမ်းခက်ပါတယ်တက္ကကြီးတို့တက္ကမကြီးတို့လူသားတွေအတိဆုံးပါဟုတ်ရလားအဲ့တော့ဓမ္မယောဂီသူတော်စင်များငွေရှားတယ်ရလာတော့စံဝယ်ရတယ်စီဝယ်ရတယ်စံနေစီတွေပြည့်စုံအောင်တော့ပိတ်တယ်ထမင်းတပွဲစားဖို့အတွက်မိသားစုတမင်းတပွဲစားဖို့အတွက်တနေကုန်တမနက်လုံးပရိတ်တဲ့အိမ်ရှင်မလုပ်တဲ့သူကစီလိုပြန်ပြီးစနုံးလိုပြန်ပြီးငပိလိုပြန်ပြီးအယောင်တင်းလိုပြန်ပြီးမဆလာလိုပြန်ပြီးကြက်သွန်ပြူလိုပြန်ပြီးငရုတ်သီးလိုပြန်ပြီးဂျင်းလိုပြန်ပြီးနန်းပင်လိုပြန်အဲ့ဒါတွေအကုန်ပြောနေလို့တရားတစ်ပုံလုံးကိုအဲ့ဒါကြီးနဲ့ပြီးတော့မှာပဲဟုတ်ရဲ့လားကဲအမျိုးသမီးကိုတော်ကလည်းဟင်းချက်တတ်သလားကိုလက်သိန်းကြီးလိုမြန်ကြောင်းဟင်းချက်နေသလားမမင်းနဲ့တခါကြီးတောင်ချက်သေးတာဘုန်းကြီးလဲချက်ချင်းချက်မှာပေါ့ဟုတ်ရလားဘုန်းကြီးလည်းခုံချလုံးချင်လုံးမှာပဲဟုတ်ရလားအဲ့တော့ဓမ္မယောဂီသူတော်စင်များစားရတဲ့အချိန်လေးကပရိသတ်ဘယ်လောက်ကြာတုံးပြန်ကြည့်အရသာလေးက10မိနစ်အဲ့ဒါတောင်မှပဲဇိမ်ကြလေးနဲ့စားမှ15မိနစ်လောက်ဆိုတာကြာတာနော်တချို့များဆိုထမင်းစားရတာဒီထမင်းလေးရဖို့အတွက်မမေစားပြီးလို့ရှိရင်မမေဘယ်သွားမှာနော်ဖေဖေစားပြီးရင်လှုပ်တော့မှာနော်အေးနဲ့ပရိသတ်အရသာတောင်မခံစားနိုင်ပါဘူးအဲ့ဒီလိုလေးထမင်းလေးတလုတ်စားဖို့အတွက်ရှာပြားပေါ်မှာမက်တဲ့အိမ်မက်ကလေးတစ်ခုမက်ဖို့အတွက်ဘလောက်ဒုက္ခရောက်တယ်လဲစဉ်းစားဟုတ်ရဲ့လားဒါကြောင့်မလို့ကာမဂုဏ်ဆိုတာပရိသတ်ရေတာယာစရာကတော့ပရိသတ်ရေမနေဘူးလားနေသလားနေပါဗျာဒုက္ခတွေကမများဘူးလားများသလားဒါကြောင့်ဗုဒ္ဓကလည်းပဲကာမေတုဝိဟိညရေပစ္စရေကာမေတုဒုက္ခင်္စပယင်္စဇာတံကာမေတုဗုဒ္ဓဒီပရိပမတ္တပပနိကမ္မာနိကရွန်တိမောဟောတေပပဓမ္မပတဝတဝပပံကာယတဗေဒာနိရယံဝဇန္တိအာဒေနဝံကာမဂုဏေတုဒိဋ္ဌဝါတတ္တမဣတယောနာပတံတန္တိကာမေကာမေငါးပြအာယုံကာမဂုဏ်ဆိုတဲ့တရားတွေကြောင့်ဟင်ညရေတယောက်နဲ့တယောက်ညင်းဆဲပြီးတော့နေကြတယ်တယောက်နဲ့တယောက်နှောင်ဖွဲပြီးတော့နေကြတယ်တယောက်နဲ့တယောက်ပြဿနာရှာကြတယ်တယောက်နဲ့တယောက်မခေါ်နိုင်မပြောနိုင်ဖြစ်ကြတယ်အိုဘေးတွေကလည်းအတန်းတန်းနာဘေးတွေကလည်းအဖန်ဖန်သေဘေးတွေကလည်းအပြန်လန်းကြုံပြီးတော့နေရတာလည်းပဲပရိသတ်ရေတခြားကြောင့်မဟုတ်ပါကာမကြောင့်ပါအဲ့ဒီငါးပြာအာယုံကာမဂုဏ်တရားတွေကြောင့်သေရပြန်တော့လည်းပဲပရိသတ်ရေငရဲရောက်တယ်နေရပြန်တော့လည်းပူပင်ဆင်းရဲရသေရပြန်တော့လည်းအပယ်ငရဲကြာကဲကောင်းသေးရဲ့လားကောင်းပါဗျာအဲ့တော့ဘုံဘုံတို့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဖရာကြီးရဲ့စကားလုံးလေးကကြတော့ဘုံဘုံတို့နဲ့ပါဆိုင်လို့တော့ပြောလိုက်တဲ့စကားခွက်ကလေးတိတ်ထိတာပဲတကားကျွဲကာမဂုဏ်ဆိုတာအလွန်မတမ်းမှထက်နေတဲ့ဓာလေးပေါ်မှာပြားရည်ဇက်ကလေးတင်လိုက်တယ်လို့ပဲထက်နေတဲ့ဓာလေးရဲ့ပေါ်မှာပရိသတ်ပြားရည်လေးတွေတုတ်ထားတယ်လို့ပဲဗာလေးတွေတုတ်ထားပြားရည်လေးတုတ်ထားပြားရည်လေးတွေဓာပေါ်မှာပြားရည်လေးတွေတအားချိုတာပဲဆိုရက်ချလိုက်တာပရိသတ်ဘာပြတ်ကြ
Ayada li kanzala yaraga, Kanali, sharp jayara ne, Payday, 10 yella. Era was Sierra Yia, the Gajue, Mimi Yaya, Biolade, the Gajue, Kamagon Sura, Datwa Poga, Piayi Zello, Matan Laita Pia, Sierra Izaga. Eh, the Gago, Tamushi Laidono, the Gajue, Matan Laita, do a lily and the Galonly Duenda. Payday, 10 yella. Padwa Boga, Piayi Zago, Yara Netu. Kadwa Boga, Piayi Zago, Yabiro, Neyara, do the Alumadama, Josema, Gomula, Gondala, Pomono, Gamagoni, or Shani there, Barnet to Don Suro, Anawa Pin, Pinje, Pinle Gidema, Nga Shani there, Puyi or Tayone to the Anawa Pinje, Mabaye, Bashane, Pinle Gisuro Big Day, and the Yedima Bola. Mondainle, a chamey. When I Nanga Manga a chamey, Muduane, more than laden, a mune by day, and the Yeri Boba so that Benle Idema, Payday, Poji o Basha Poji o Nasha, no? Otangane and Ewa Kavama Sazo Takushigera. Pinle Ganga G the Gondanga Uga Gango Song Lanky Mangaman Swe Yotari Payo Paye Gango Yao Lochi Doka Yopian Me Genora Pawasura Dilobe Now Song Tane Bajanle Shwede, Mwere, Shalaida, Goyo, Nameyoba, Padu, Twelle, the Chamategwe, the Pive, Ne Oyela, Najing, Ale, Kalayeba, Yoga, Juano, the Minswe, Mima, Bon, Le, Goma, Bajanle. Come here, Minia Bajano. Major, Major, only no Gabian Lamla, Macedo Bibi Go me, Bibi Genius, go my Bajano. Mama, Majamu, the garden boom, and the poem more. Bajano, Vama Major, the Gago Bajan, Papa Johan Bajan. Colade Bajan, Tagaton, Bajan, Bama Jamuno, Tajamalo, Utangane, Anawa Sura Baye, Binle, Eri Binle, so that the champ, Yora Mobile Pomono, yet Dandra Binle will Biora, Tania Binle Biora, me, who Udangai, Biora Mopu, Utanga Sura Putus in Ludari, Biora, Udanga Sura Badugo, Biore, Utangane, Anawa. Kavama Sazo the Kushigera, Bele Ganga G the Gong Tanga Ova Gango Sound, the Nijaro, Tanga the Monday Nija, Laini Jama, Shine, Baye, Alumadama Jima Vare Sure, Naji the Gong Yalabi, Taza Mayaza to Sharali. Kobo Dabo Mayavo Sobiro Baye, Shalayada, Benerema, and the Bovare Sure Benerema, Nai Shalida Baye, Nani Shalida, the Nijaro Baia. Naya so be pure Layara Bayade. Pure Malushi did Eringa you. Jireani soya dwalaida, Hoangamania, Dari Pesa, Diangamania, Adari, like me to Pesa Lido, Gambo le Yaule Yago, Juve Janere. Gamove Yago Babe Jan. Otangane Anawa, Kabama Sazo the Kushigera. Bele Gangaji the Gondanga Uga Gango Song Lanky Mangaman Swe Ajota de Payo Paye Gango Yao Lochi Doka Ajo Pian Mechen Dota Babejan Paria Wine Swello Odanga Sura Breda do Ponido Biora Bele Sura Gabayek Tandayaji go Biora, Kamadawa, Bawadawa, Data the Wa, Awiza the Wa, so the Niginoa, Atawa when you Menachu the Tandarai Biora. Oh, yala, Eri Tandra Bele, Mabayade, Tanga de Line, the Bode, Lady, Mori, Miare, Sura Bayade, the Chabiora Mobu, go Dware, go Papa Lema Lebe, go Tibu, and the Yadi Miaula Miala.
Namani wine beetle sweater and the Yerimian so that be the charm Biora Mobabu look at them Mundaini Ubiora Paubiora Naji the Kong Yada so that tight day daddy gade shooting with each of them Zanima Yadami daddy Yalade Kamagong de Yago Biora Najara Pau Biora Johan the Bobo de no, Kamagong de Yadi Ubiora, Kamagong de Yadi, Pizon Lion level be the Luriam Yasamatula. Mashivian no level, Bayade, Mashivian no level, so you, Mala, so you, Mashivian no le, Kono no, hold no, Mashivian no level, Bayade, Kono no, Malabia no le, so you, sort of be the Mashabele, Mani, Nilu, Mapshit. Shabia no level be the Yalam no lang a man wine swear the low, local and the Yadia, who am a Gina, Diamagina, Chanda no level, who am your sound, Diamia sound, Digong Gong look Yadam, whole of Babuqua. A man swear, Dijada Daga, a me, a go you, a me, the thing be like that so. A pay a mau wine will be there so, a man swear, Joja Bama look my baby, a young man swear be. Bajada Lanky, my body swearing. I don't a man who was ready, I swear like the Akajaro, Bajada, Nama, Adari, Yuri, Pio Payam, and Pibula. Eriluna, a swear can, Yola Yago, Pave, Jen. Juve Jane. Pomono leve, Holu and Dabi at the Mibia, Holumian Choduya, Dilumian Choduya, they let the obey the Juve Jamade. They let the Obave Jam. Odangane Anawa Kavama Sazo Takushigera Bilere Gangaji Dagon Danga Oga Kango Song Lanky Mangaman Swe Yoda de Payo Paye Kango Yahulo Chidoka Yopye Mechanora Pawasura Dilove No Song Tane Bachanle No Song Tane Pa Mama Jamu a Kolo Matage Amala Tage Amala Sweetie, Weedy, Shalaida, Goyo, Nameyo, Shajalaida, Manaji Molin, Netwabi, so like the Indian Shea Lua, Nauga Lua, Shea Dawa Lua, Myoga Lua, down, do, never ye day. Nimana, Yama Abaye, Mashaja Ula Shajala. But two at Dwelle, Lococo, Mizama. Go address when let they don't go on about. Ta address solution le chain being target but do address lonely jara le take go chin but ye day kudo kamu loba but ye day go the gay chin balo ame kudo kamu lo the nature of para any kudo bama dale mababa the nile baba sharing with each of them yadure anare bawari but ye day go now the bed you nene limia pamala mapaula Tajamalo Lanky, Mangaman Swe, Yoda, Ripayo Paye, Gango Yao Lochidoka, Yopia Mechanora, Pawasura, Dilove, no song Dani, Bachanle, Shiri, Mwiri, Shalaida, Goyo, Nameova, Badu, Dwelle de Chamade, the Pip, Ne, Oyuela, Najing, Ale, Galayepa, Saraswin, Noma, Na, Babida. How do you maybe that? Zadi Pisaya Saramanana, Babilo Biadi Taro, Sarama Psi, Najinga, Capio Balo, Oyala. The Pibi ne Oyela, Najing le Galayeba, Yoga, Joano, the min swe, Mima, Bo, le, Goma, Bajan le. Amen. Nakazada does seem ye the high. Bama, Majamu, Goma, Bama Majamu, no, Breda de Oyala. Tajamlo alone she them yama tage amala the chua non ye on so we do that the meat wine shooting with a chow them but a suit non ye ma eva by ye me bani the dwama by ye that is the meat by ye muere a miai targeted yen a miai tajabare oh yala no a miai tare a dre
အများကြီးတတ်ကြတယ်ဖုံဖုံတို့အညာကြတော့ထမ်းပင်လူကြတာပေါ့ဟိုထမ်းတော့ကငါထမ်းတော့ဒီထမ်းတော့ကငါထမ်းတော့နဲ့ထမ်းပင်လူပြီးတော့ပရိသတ်ရုံရောက်တာယာခွက်တွေလည်းပြုတ်ထမ်းတော့တွေလည်းအကုန်ပြုတ်လို့တရားရုံးကမပြီးသေးဘူးဟုတ်ရဲ့လားဒါကြောင့်မလို့ပရိသတ်မြို့မပြောနဲ့တောတွေတောင်မှပဲနောင်ရေးမအေးတဲ့အပြင်နောင်ရေးတွေပူတဲ့တရားပါပရိသတ်ကာမဂုဏ်တရားဆိုတာနောင်ရေးအေးတဲ့တရားလားနောင်ရေးပူတဲ့တရားလားနောင်ရေးတွေပူတယ်ဒါကြောင့်မလို့ကာမဂုဏ်တရားကလွတ်အောင်ယုံထွက်ဖို့မလိုဘူးလားလိုသလားအဲ့တော့ကာမတရားတွေကိုဒုဗုဒ္ဓမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကဥပမာတွေပေးတယ်အဋ္ဌိကင်္ဂလူပမာကာမတဲ့ပရိသတ်ရဲ့နံပါတ်1ကဗါတဲ့တော့အဋ္ဌိကင်္ဂလူပမာကာမတရားတွေသည်အဋ္ဌိကင်္ဂလူပမာအသားမဖက်အယိုးတတနဲ့တူတယ်ကာမတရားတွေကပရိသတ်ရဲ့ဘာနဲ့တူအယိုးနဲ့တူတယ်တဲ့နော်ပရိသတ်အဲ့တော့အယိုးဆိုတော့ဓမ္မယောဂီသူတော်စင်များတနေ့ကျတော့ပရိသတ်ခွေးတကောင်ကလေအိမ်ရှင်လုပ်တဲ့ပုဂ္ဂိုလ်ကအမဲယိုးတွေကိုဝဲလာတဲ့အဲ့အမဲယိုးမှာပါတဲ့အသားတွေကိုခိုးထစ်နေတော့အောက်မှာမိကြမျောနေတခင်လေးသူများပြစ်ကြွေးမလားလို့အောက်ကနေပြီးတော့မိကြလေးကပြုံးပြီးတော့ညှောနေတာမိကြလေးဘယ်လိုမျောခွေးပြုံးတာမြင်ဘူးလားတခါကိုခွေးပြုံးတာမြင်ဘူးလားမမြင်ဘူးအမလေးအညာကိုခေါ်ပြအောင်မဲ့သဘောရှိတယ်ခွေးပြုံးတာမမြင်ဘူးခွေးပြုံးတာပရိသတ်အမိနန့်ခွေးပြုံးတာဘာလို့တာတော့အဲ့ဒါပြုံးပြီးတော့သခင်ကိုမျောနေတာအဲ့မှာသခင်လှုပ်တဲ့ပုဂ္ဂိုလ်ကလည်းအသားဘက်ကလေးတွေပရိသတ်ဖဲပြီးတော့တနာလို့ဆိုပြီးတော့ကဲမိကြရေရောဆိုအယိုးလေးပရိသတ်ရေမိကြကိုပြစ်မကြွေးဘူးလားကြွေးပါဗျာမိကြပြောလိုက်တာတဲ့အယိုးလေးရလွန်းလို့နော်ပရိသတ်မိကြလေးပြောပြီးတော့အဲ့ဒီအမယိုးလေးချီသွားပြီးတော့ခွေးကတဲ့ပေါ့ခွေးကတဲ့အောက်ကလေးကိုပရိသတ်အယိုးလေးကိုဘယ်ဘက်လက်ကလေးကဖိညာဘက်လက်ကလေးကအပေါ်ကအယိုးလေးကိုလေညို့ပြုတ်နေမြုပ်မလေးလုံးပြမမြင်မဲနေမှာကြောက်လို့မိကြလေးပရိသတ်တပြုတ်နဲ့မြုပ်တဲ့အခါကျမိကြလေးရဲ့ပါဇက်တဲ့ရတရေတွေကြတယ်မိကြလေးရဲ့ပါဇက်တဲ့ရဘာတွေကြမိကြရဲ့ပါဇက်တဲ့ရတရေတွေရဲ့ပရိသတ်ရဲ့အမဲယိုးကညီဆိုးလေးရဲ့အနက်နဲ့ပရိသတ်ဝါနေလိုက်တာမနက်ကနေပြီးတော့ဝါလိုက်တာညနေပိုင်းသာရောက်သွားတယ်မိကြကအဲ့ဒီအယိုးကိုမလွတ်ပြနိုင်ဘူးဘာဖြစ်လို့မလွတ်နိုင်ဘူးဆိုတော့ညီဆိုးအနက်လေးကိုသဘောကျနေလို့ပရိသတ်ရဲ့ဘာကိုသဘောကျညီဆိုးဘာကိုသဘောကျတယ်ဝါရလားဝါလေအယိုးလေးပဲရိတ်တိုင်းအယိုးဆိုတာဝါတယ်လို့လေမရှိပါဘူးဗျာအယိုးဆိုတာဝါတယ်လို့မရှိဘူးပဲရိတ်တိုင်းမဝါတဲ့အယိုးလွန့်ပစ်ပါလားဆိုတော့လေပြစ်လဲမပြစ်ရဲ့ဝါလဲမဝါဖြစ်နေပုံမှာပုထုဇဉ်နေဟုတ်ရဲ့လားဝါလဲမဝါဘူးလွန့်လဲမပြစ်ရဲ့ဘူးဟောအောင်နက်ကမိကြားပြောက်လို့ရှာမိကြားပဲရောက်နေအောင်နဲ့ကြီးမိကြားပဲရောက်ဟိုကြည့်ဒီကြည့်နောက်ဟိုရှာဒီရှာနဲ့ပရိသတ်ဩခွေးကတဲ့အောင်မှာမိကြားသူအနက်လေးရအမေမိကြားဘာလို့လဲအောင်မဲသူကအမဲယိုးကြိုက်နေတာကိုဟဲ့မိကြားသူကခွေးထီးဆိုတော့အနိုင်ကျစ်ဟဲ့မိကြားအဲ့ဒီအယိုးပေးစမ်းအောင်နက်ကမိကြကလည်းပေးနိုင်မှာဘူးတော့သူတို့လည်းပြောမှာပေါ့ခွေးကိုကြောက်ရလားမပေးနိုင်မှာဘူးတော့မိကြငါနှစ်ခါမပြောချင်ဘူးအဲ့ဒီအယိုးပေးတခါတည်းလားဟုတ်ရလားခွေးတွေလည်းမိကြနှစ်ခါမပြောချင်ဘူးဟိုကလည်းရှင်းဒါကုတုကန်နဲ့ကိုရတာကျမဒီအယိုးရဖို့အတွက်သခင်ကိုပြုံးပြတာတမန်နှလုံးမိကြကျမလည်းဒီဟာရဖို့အတွက်လွယ်တာမဟုတ်ဘူးဒါကြောင့်မလို့ရှင်းကိုမပေးနိုင်ဘူးတခါထွန်းကြီးအဲ့လိုနော်သူတို့ပြဿနာတက်အေးမိကြနင်ပေးခြင်းပေးမပေးခြင်းနေ1 2 3လို့အမဲသူကလည်းလာတာလားသူတို့ကလည်းလာတာမိကြပေးရင်ပေးမပေးရင်က1 2 3ချင်းပဲတေးအမဲအောင်တဲ့ကမပေးဘူးမိကြနေမိကြစဉ်းစားမပေးဘူးတော့ဘလို့လဲမပေးဘူး
Mapi on so be the Onaga, Mija Gogo, Kite be the Yanchalida, Mija ne a yo, the Chadi Pietoavi. Bayeda, but do never do the Chadi Pie. Hori Mija Bayeda, Gogo, Pau Pie, Toa on a Kai Kayada, Baduja. To the about Onaji Kaido Maviola. Hold there a Yoja, Bayeda, Baduja on Kai Kayade. Lure Bayeda, Dayari, Nedai, Malanaina, Badu, a Kai Kaya Baduja, Malanai, a Yoja, the Gaido, Oyala, Kajamalo, Ati, Gingalu, Bama, Gama, Dayari, Ati, Gingalu, Bama, Adama, you, that the net do de, Banet do? Not Nabane. Gama dayare di manda bedu bama gama dayare di ta dinet dure never nega bayeda gama dayare banet du ta dinet dure tani jaro bayeda ye sone olaji we nida ai lo sone olaji we ne yin ga ne bi do ho byung so ata yaw ne ata lo ban bo ma ata di tin yaw ne zhe de tayaw ko myin twa byung so sun da kaung ga ta tit ji swé twa zhe de ya byung ne lekkou di 6de da bi me pye twa do Bayede, son letema, Date, Bamadula, Badavila. Date Badoro, Janet, Sonny Aleve, Eddie, Date, she did son now go, talk won't do lie he so be done. Like Jara, no? Lie he so be done, Bayede, Malagula, like the la. Like Bido, Tauman in a Boja. No, did in a Toja, Seja, Toja, Oyala. I know the. Tadi ya doa de soma bayi de ho agong wine to dia agong wine bido tauman ne pou lai yai lai so do dan ya ji be na lon lo so bi do ai ta de kle luat cha lai luat le cha lai ko ai jan ne de gong wa ayin song u de agong wa ta de kle ko chi pian ne aka ja do ta de ya doa de son naw ko lai pian ne ta de luat cha de son ma tat ta doa de ta de luat cha de son ma bayi de ye ba phit de Now that Daddy Yador a Gonago, like Jado, he so be like wine be or say jab yammy, downman in a yajab yammy. I don't that is cheat on a soma, do let no theme about. Do let downman about. Baba Layane, do no dinner by Yada, Babselo Biamantore. Daddy, Joja, ma Jaulo, Daddy go Garguenialo, Oyala. Do ma downman, she ran by Yada, Biambi on my bow naima, look on people. Tajamalo Hori Gamagon de Yade Shiloshi and Holuye a toe a say diluye a yaine de Kanya de Hoyala. And I will be the lead up the Boga Baducini Ronso yen. Adide Galangarate Danda Bura Nagare Karandagaraza the Mena Rizan Garandi. Adide de Wizon who Gala the Mayaro Galandagarate Galandagadai Danda Pura Nagare Danda Buralo Amiyade Mujima Karandagaraza Karandagalo Amiyade Bayeni the Mena Timey Ocho Minlo Bido Nede the Chinoa Oyala Eri Bayenia Daba Tona Wide Harate We dig a Amishide Dani Maleve Metila Nagare Mitila lo Amishide Myo Jima Nimi Raza Damena Nimi lo Amiyare Mendeaji the leve Damena Rizan Garendi Time Ye Ocho Melo Nede Hobayede Bayena Bano Tabaga Karandaga Mene Tabaga Barero Danta Pura Myo Ocho de Karandaga Men Dabaga Jero Mitila Mui Pio Ocho de Ni Mi Min a Beda Baminero Nimi Min Eddie Min about that they tabi of Hoyino Hopping Hoyana A good son Bayeda Olaji Dagone Dagon say Bido Nede Eddie say Nede Tante Yadore so nice was Janesonia wine say Jade wine Bido Taumane Yajade Tade go Lochade Sonai Tata Twachade Era go Bayeda Mitila Jishin Nimi Minia Lida Pirimboga Jibido Oh Tade Lochade Soni Tatare Tade Chidoare Sonima no dinele tokade Taumanele Jakade Tade Sura Gamagon de Yaribala Gamagon de Yare Shin
ဒီလိုပဲစွန်နေဝိုင်းပြီးတော့အထိုးခံရတယ်လို့ငါလည်းပဲကာမဂုဏ်တိဟူသောနန်းတော်ကြီးထဲမှာနေတနေ့အထိုးခံရလိမ့်မယ်အရိုက်ခံရလိမ့်မယ်လို့ဘယင်ကြီးတန်ဝေကရတဲ့တာတေတွေကိုလွတ်ကြတယ်စွန်နေတက်သားတယ်လို့ငါလည်းပဲဟောဒီတီးနေနေစီစိမ့်နေမိဖုရားနေမောင်းမမိတ်တန်နေမူကြီးမတ်ရသိနာပတိတွေကိုလွတ်ချနိုင်မှငါတက်သားမယ်လို့ဘယိတ်တန်ဝေကတွေရသွားတယ်နော်အဲ့ဒီလိုတန်ဝေကတွေရသွားပြီးရင်ပရိသတ်ရဲ့အဲ့ဒီနေရာမှာပဲခန္ဓာကိုယ်ကြီးညံဆိုင်ဖြစ်ပျက်တယ်မြင်ဖြစ်ပျက်တယ်မုံဖြစ်ပျက်တယ်ဆုံးလို့ပရိသတ်ရဲ့ပစ္စေကဘောဓိဉာဏ်ရပြီးတော့ပစ္စေကဗုဒ္ဓဖြစ်သွားတယ်ပစ္စေကဗုဒ္ဓဖြစ်ပြီးတော့အဲ့ဒီလေးတာပြတင်းကပဲပရိသတ်ရဲ့ပစ္စေကဗုဒ္ဓအသွင်နဲ့ပဲနန္ဒမှုလှိုင်ကူကိုကြွသွားတယ်တဲ့ပရိသတ်ရဲ့ဘဲလှိုင်ကူကြွသွားတယ်ပရိသတ်ရဲ့ဘဲလှိုင်ကူကိုကြွသွားတယ်ပရိသတ်ရဲ့ဘဲလိုင်းကူကိုကြွသွားတယ်အရှင်ဘုရားရဲ့ဒါကိုခဏဘာဖြစ်လို့မေးတောင်ဆိုတချို့ကပရိသတ်ကိုကြားကျင်တယ်လို့ကြားပြီးတော့မှားတတ်လို့ဖုံကပစ္စေကဗုဒ္ဓဖြစ်ပြီးနန္ဒမှုလိုင်းကူကြွသွားတယ်လို့ပြောလိုက်တာကိုအိမ်ရောက်တော့အဲ့ဒါဘုန်းကြီးကလည်းတဲ့နန္ဒာလိုက်ကူတဲ့ပစ္စေကဗုဒ္ဓကြွသွားတယ်လို့ဟောတယ်တဲ့အဲ့ဒီခေတ်ကနန္ဒာလိုင်းကရှိလို့လားတက္ကမကြီးရဲ့လို့ဖုံနန္ဒာလိုင်းကူလို့မဟောပါဘူးလို့နန္ဒမှုလှိုင်ကူပရိသတ်ရဲ့ဘာလှိုင်ကူပရိသတ်ရဲ့ဘယ်နှချက်ရှိသွားပြီနှစ်ချက်ရှိသွားပြီနော်နန္ဒမှုလှိုင်ကူတဲ့ကြွားသွားပြီးတော့ပစ္စေကဗုဒ္ဓမဖြစ်ဘူးလားဖြစ်ပါဗျာနံပါတ်3ငါကြတော့တိနုကူပမာကာမတရားတွေဒီတိနုကူပမာမြမီစီနဲ့တူလာလေဤတကားတဲ့ကာမတရားတွေဒီပရိသတ်ဟေဘာနဲ့တူမျက်မိစီဘာနဲ့တူမျက်မိစီမြင်ဘူးလားမမြင်ဘူးပါဘူးဗျာတကကိုမျက်မိစီမြင်ဘူးလားမျက်မိစီမမြင်ဘူးရင်ပြအောင်မယ်လှိုင်သာယာဘက်ကမမြင်ဘူးဆိုတော့ပိဋကဟောဥဒင်းတို့ရေကြီးအတုပ်ပဲပသိမ်ဘက်သွားတဲ့အခါမျက်ပင်နေမရှိဘူးလားရှိပါဘူးအဲ့ဒီအပင်အချောက်တွေကိုစီပြီးတော့မီးရှို့တာမျက်မိစီပေါ့ခေါင်းမလီတခါတလေကြဘာတွေများတွေးမှလည်းမသိဘူးပြအောင်မယ်မျက်မိစီမမြင်ဘူးရဲ့မြင်ဘူးသွားပြီရောတကကိုမြင်ဘူးဗလားတော်တော်ခက်ခဲတယ်နော်သူရဲ့အတွေးတွေတော်တော်ကြီးကိုတွေးပြလိုက်တာအဲ့ဒါပဲရိတ်တယ်ဖုံတကဟောတဲ့ပစ္စေကဗုဒ္ဓတွေပစ္စေကဗုဒ္ဓမပြင်တရားဓမ္မတွေအာထုတ်ဇန်သမဘတ်တွေဝင်စားပြီးတော့ကျောင်းသင်ငန်းတွေမှာယဟန်တော်တွေအပ900သတင်းသုံးပြီးတော့နေကြတယ်တရားဓမ္မတွေအာထုတ်တာပရိသတ်ကြီးများဖရာပေါ့ပရိသတ်ကြီးကျောင်းသင်ငန်းမြင်ဘူးလားသူတို့ကမေးတာတကကိုကြီးကျောင်းသင်ငန်းမြင်ဘူးလားဘယ်နာဘလို့လေးတော့ဟုတ်တယ်ကျောင်းကဒါသင်ငန်းကဒါအဲ့ဒါကိုမြန်ပြည်တဲ့စဉ်းစားနေတာကျောင်းသင်ငန်းမမြင်ဘူးလို့မြင်ဘူးသွားပြီလားကျောင်းနဲ့သင်ငန်းမြင်ဘူးပြီလားအမလီကျောင်းသင်ငန်းမမြင်ဘူးလို့လည်းအခုလည်းမျက်မီးစည်းမမြင်ဘူးလို့လည်းမျက်ကိုစီးပြီးတော့မီးနဲ့ရှို့မျက်မီးစည်းပေါ့အရင်တော့ဖခင်လက်ထက်တုန်းကကျတော့ဓာမီတွေမရှိဘူးလေဒီလိုလျှက်စစ်မီးတွေလည်းမရှိဓာမီတွေလည်းမရှိတရက်ကွက်နဲ့တရက်ကွက်အဲ့တော့ရွာတွေပေါ့ဟုတ်ရဲ့လားတမျိုးနဲ့တမျိုးတတိုင်းနဲ့တတိုင်းတပီးနဲ့တပီးခကြီးညာခကြီးတွေသွားကြပြီဆိုရင်ပရိသတ်မျက်တွေကိုစီးပြီးတော့ထမ်းပြီးတော့ပရိသတ်မီးရှို့ပြီးတော့တစည်းပြီးတစည်းမီးရှို့ပြီးတော့လန်ကကြီးမှာပရိသတ်မွေးတို့ပုံမွားအန်တရကင်းအောင်ဆိုပြီးတော့ပရိသတ်မျက်တွေကိုမီးရှို့ပြီးတော့သွားကြတယ်အဲ့ဒီလိုသွားရင်တဲ့ပရိသတ်မြက်ကမီးတွေလောင်းပြီးတော့လာလိုက်တာလက်နာလဲရောက်တော့အဲ့ဒီမျက်မီးကြီးကိုဘာလုပ်ပြရမလဲလွတ်ပြလိုက်မျက်မီးကြီးကိုဘာလုပ်ပြမလဲလွတ်ပြလိုက်မလွတ်ရင်လက်မီးလောင်မှာပေါ့တကတင်လိုက်ဟုတ်ရဲ့လားလက်ကိုဘာဖြစ်မလဲအခုလည်းပဲဓမ္မယောဂီသူတော်စင်တို့ရဲ့ငါးပြားအာယုံကာမဂုဏ်တရားဆိုတာလွတ်ချိန်တန်ရင်လွတ်ပါလွတ်ချိန်တန်မှလည်းနဲ့မလွတ်ရင်ပူတတ်တယ်မှန်ပါဗျာဘယိတဲ့ရဲ့လွတ်ချိန်တန်မှလည်းနဲ့ကာမဂုဏ်တရားတွေကိုသိမ့်ထားရင်ဘာဖြစ်တယ်ပူတတ်ပါဗျာနောက်နာမကွေးလေဘယိတဲ့တို့စာလေးဂျာနယ်တွေထဲပါတယ်လေမကွေးကအမေကြီးတယောက်ဘယိတဲ့နှတောင်းကြီးအကြီးပဲလောက်တာအဲ့ဒီနှတောင်းကြီးအကြီးကိုဟောဘယိတဲ့မြည်လောက်တဲ့သူကရက်သမားမေကြီးပေးရက်ဖို့မရှိပါဘူးမြည်ရဲ့မနေ့ကလည်းပေးပြီးမေကြီးပေးမရှိပါဘူးမြည်ရဲ့ဆိုမေကြီးပေးမှလားမရှိတာမရှိအောင်အဲ့ဆိုနှရွက်ကိုဖြတ်ယူသွားတာဘယ်တဲ့ကာမဂုဏ်တရားဆိုတာလွတ်ချိန်တန်ရင်လွတ်ရတယ်အသက်ကြီးပြီးတော့နှတောင်းကြီးနဲ့ဘယ်လိုလုပ်ဘယ်တဲ့တင့်တော်တော်မှကိုခန္ဓာကိုယ်တောင်ရန်ရဲဖြစ်နေတာကိုသူကလည်းလှကျင်တဲ့အထဲပါသလားမသိဘူးဟုတ်ရဲ့လား
အဲ့တော့နှထောင်းကြီးရှိတဲ့အတွက်ပရိသတ်ရေဘာဖြတ်ပြီးတော့ယူတယ်နားကိုဖြတ်ပြီးတော့ယူတယ်ပရိသတ်ရေဟုတ်ရလားအဲ့တော့ကျတော့ပရိသတ်ပေါင်းသူတော်ကောင်းတို့ကိုယ်လည်းပဲမစားရပရိသတ်ဒီနှထောင်းလေးရှိရင်လှတယ်လို့ထင်းနေတာတခါတည်းအဲ့ဒီနှထောင်းကြီးကိုနရွက်ကြီးဖောက်ပြီးဖုံဖုံလေးပင်ထင်းတာပဲခုကကောင်းလေးတွေပါကိုဆွဲကုန်ပြီကောင်းလေးတွေကိုဆွဲကုန်ပြီနော်ပရိသတ်အဲ့တော့ဖုံဖုံကိုတခါကျတော့ပရိသတ်တခါတယောက်ကဇက်ကနေဖုံဖုံကိုတရားဝဲပင်လိုက်တာဖုံဖုံဘယ်နည်းလောက်အားလားအားတော့မအောင်ဘုံဘယ်တရားစကားမှာဖုံဖုံဖြစ်နိုင်လို့ရှိရင်ရန်ကုန်ကဘသူတွေလာမှာပါအဲ့ဒါအကြောင်းမလို့လုပ်ပေးပါကဲအားဆိုလို့ရှိရင်တခါကြီးအခုမိုးရီကလည်းရွာလို့ကားကလည်းမောင်းလို့မရဘူးဗျာအဲ့တော့တခါကြီးစိုင်ကလေးရမလားလွတ်ပေးလွတ်ပေးမယ်ဗျအေးတခါမြန်လွတ်ပေးတယ်အဲ့ဆိုစိုင်ကလွတ်ပေးစိုင်ကလွတ်ပေးလေပြီးရောအဲ့ဒါကိုင်းကဘုန်းကြီးနဲ့စိုင်ကကြိုးလာပြီးတဲ့စိုင်ကကြိုးလာပြီးဆိုဘုန်းကြီးကတကားပေါက်လည်းဖွင့်ကြည့်ဟာစိုင်ကလာကြိုးတာတကမကြိုးခိုင်းတယ်ဘုန်းကြီးနဲ့တရားဝဲသွားဖို့တဲ့တခါကြီးကလည်းဘယ်နဲ့သမီးလွတ်တာတော့လို့စိုင်ကတကယ်တရားဝဲသွားတယ်ဆိုတော့ကောင်းလေးလွတ်မှာပေါ့ဟုတ်ရလားကောင်းလေးမှာဘုံဘုံခါဖဲပြီးတော့ကြမှာကြောက်လို့တခါတလေဘုန်းကြီးကိုတရားဝဲလိမ့်ပြနေရွာတွေကတခါတလေကျဘုန်းကြီးကိုညာမယ်တရားဝဲပြတဲ့အခါကျဒကာကြီးတအားဝေးလာမဝေးဘူးဖေမဝေးဘူးဖေအရှင်ပြကြွခဲ့အေးမဝေးရင်တော့ဘုံဘုံလိုက်မယ်အဲ့လိုနဲ့ပင်းလိုက်တာပြည်တဲ့6မိုင်လို့ပင်းလိုက်တာမိုင်30လောက်ရှိတရားပွဲဥပ္ပန္န6မိုင်လို့ပင်တာရွာလေးတရွာပြီးတရွာရှင်ပြနီးနီးလေးဗျာဟိုတခေါ်ပဲမဲចောင်းသားလားကြိုတဲ့ចောင်းသားလေအရှင်ပြဝေးငါမောင်ចောင်းသားဝေးလားမဝေးဘူးဗျာနီးနီးလေးနဲ့ဘဲကြောက်တွေကမူတွေအဲ့တော့ကိုကကြောက်အောက်ကြီးပြန်တော့အနေကြီးကြောက်ကြီးတယ်အဲ့ဒါចောင်းသားလေးကိုကကြောက်လို့မလို့သူ့ကိုမေးတာမောင်ចောင်းသားလို့ဒီလိုကြောက်တွေပါနေတယ်မင်းတို့တအားမောင်းရင်တခါတလေကြမှာပဲတော့ဆိုမကြကြတတ်တယ်အမလေးအဲ့တော့ကြတော့ကဲမင်းအဲ့ဒါဆိုဖြစ်စီနော်ကောင်းလေးမှန်မှန်ပြဖြစ်စီလို့လဲဂောဘကမှာလိုက်ပါတယ်ဗျာအေးအဲ့တော့ကြဒီကလေးကိုကြောက်ပြီးတော့ပရိတ်တယ်ခလေးကိုချစ်သူမဟုတ်ဘဲနဲ့ဖက်ထားဟုတ်ရလားအခုပရိတ်တယ်ဘုန်းကြီးလာကြိုတာကြည့်ပါဦးတရားပွဲလာကြိုတာကောင်းမလေးလွတ်တယ်ကောင်းလေးမလို့ဖက်ပြီးတော့လိုက်ရရင်လည်းပြဿနာမတက်ဟုတ်ရလားအဲ့ဒါနဲ့ဘုံဘုံကတစ်ပင်လေးအောက်မှာဘုံဘုံကြောင်တစ်ပင်လေးမှာထိုင်ကုန်လေးတွေရှိတယ်အဲ့ထိုင်ကုန်လေးထိုင်နေအဲ့ဒါ तू ကလည်းမမြင်ဘူးလို့ဟိုကြည့်ဒီကြည့်နေဘုံဘုံကဟဲ့ကောင်မလေးလို့ဟဲ့သမီးလို့ဖုံဖုံနဲ့နေနဲ့ဆိုင်ကယ်တူစီဘလို့တင်တော်မှာတော့လို့အိမ်ပြန်လို့နင့်အဖေကိုပြောလိုက်ဖုံဖုံတရားပွဲမလိုက်တော့ဘူးလိုက်စေချင်းအခုမြန်ပြန်ပြီးတော့လို့အဲ့ဒါကောင်းလေးလွတ်လိုက်နင့်နဲ့မောင်ရှိရင်မောင်အကိုရှိရင်အကိုလွတ်လိုက်ဒါမှမဟုတ်ရွာလူတယောက်ကိုငှပြီးတော့လွတ်လိုက်ဖုံကြီးကိုမျက်စုံထိုးကြည့်တပည့်တော့ကောင်းမလေးမဟုတ်ဘူးတဲ့ကောင်းလေးတဲ့အေးဟိုအတန်ထွက်လာမှဘုန်းကြီးလည်းကောင်းလေးမှန်းသိတာမသိဘူးကွာလို့မင်းသပင်ကြီးကလည်းဒီလိုဖုံးထားတာတစ်ဖက်သပင်ကြီးကိုဖုံးထားတာအပြာတွေရောအနီတွေရောအဝါတွေရောငါသပင်ကြီးကလည်းကောင်းပေါ်အနီတွေရောအပြာတွေရောနောက်ပြီးတော့နဆွဲကြီးနဲ့ဆိုတော့ငါကောင်းမလေးမှတ်လို့ပါလို့ဘုန်းကြီးတို့ခက်ကဘုန်းကြီးတွေတိတ်အောက်တာပဲအာမင်တိတ်အောက်တာပဲတဲ့ဘာမှလည်းမသိပဲနဲ့တဲ့အေးပါအဲ့ဒါနဲ့ဘုံဘဟိုလဲရောက်တော့သူ့တခါကြီးလို့ခမရအကြောင်းတကလုံးခမရသားကြည့်အောင်လို့ကျုပ်စောင်းကောင်းမလေးမှတ်ပြီးသူ့ငေါ့နေတာလားသပင်ကြီးလည်းကြည့်တယ်မအောင်လို့ဒီမျက်နှာကြီးတစ်ဖက်ဖုံးလို့ဒီတော့ပြောတာပဲတဲ့မရဘူးတဲ့အရှင်ဘုရားပြောပြပါအောင်တခါကြီးကိုသားကိုပြောမှာပေါ့ကျုပ်ရန်တိုက်မပေးပါနဲ့လို့ခမရသားကြည့်ရတာဂျက်ကန်နဲ့လို့အဲ့ဒါနဲ့ဘုံစွန်းစားလည်းပြီးလည်းပြီးတော့သူ့သားအဲ့ဒါထမင်းစားတယ်ထမင်းစားပြီးမျက်နှာကြီးတစ်ချမ်းသပင်ကြီးတွေထမင်းစားလိုက်သပင်ကိုပင့်တယ်ရတာထမင်းတစ်ချက်စားလိုက်ကောက်စားလိုက်အဲ့ဒါနဲ့ဖေးလှုပ်တဲ့သူကသူ့သားလည်းမပြောရဲဘုန်းကြီးလည်းအာနာခစ်ကြီးနေကွာဖေးခစ်ကြီးနေကွာငါသားကိုထမင်းကောင်းမစားတာမစုံမရတော့ဘု து အပြစ်တယ်ခစ်ကြီးအပြစ်တယ်နော်ပြည်တယ်တာမစုံမရတော့ခစ်ကြီးအပြစ်တယ်အခုလည်းပဲပြည်တယ်ခစ်ကနှဆွဲကြီးတွေနဲ့ဘာတွေမှမသိဘူးအဲ့တော့အသက်တွေကြီးပြီးတော့ပြည်တယ်နှထောင်းကြီးတွေဆိုရင်လို့ရှိရင်လည်းပြည်တယ်မကောင်းဘူးဘုံဘအန်တရများလို့ပြောတာပါအဲ့တော့တချို့ကကြတော့လဲသားသားသမီးသားနောင်ရေးဆိုပြီးတော့စုကြတာပေါ့ဘုံဘတို့အညာအမေကြီးတဲ့သူနာမည်အမေကြီးဆိုတဲ့တက္ကမကြီးနှထောင်းကြီးအမြဲတဲ့ဘုံဘကပြောတယ်မေတော်ကြီးအဲ့ဒီနှထောင်းလေးတစ်ခုကိုမေတော်ကြီးတစ်ခုခုကုသိုလ်လုပ်လိုက်ပါလားမေတော်ကြီးနေဝင်ချိန်နေဝင်ပြီနော်တက်နေနဲ့ကြာနေဘယ်ဟာမြင်
တက်နေရဖြည်းဖြည်းချင်းတက်တာကြနေရပြုတ်ဆိုကြသွားတာနော်မေတော်ကြီးကြနေကြတာမြန်နေနော်ဒီနေ့ကောင်းပြီမယ်မနေ့ဖြင့်အလောင်းနေဒီနေ့ကောင်းပြီမယ်မနေ့ဖြင့်ကြောင်းရတာတွေအများကြီးတကားကိုရမေတော်ကြီးလှူပါလားခုနနှထောင်းကြီးမေတော်ကြီးလှူပြီးတခုခုမှတ်တမ်းလေးတင်ခဲ့ပါလားမှတ်တမ်းလေးထားခဲ့ပါလားသူသားတွေသမီးတွေအားကိုးနေတာပေါ့အရှင်ဘုရားရဲ့တပည့်တော်သားတွေသမီးတွေမှားသွားမှာပါတယ်တပည့်တော်တနေ့မနေရလို့ရှင်ဖုံဖုံကြောင်တခုခုလှူလိုက်လို့တပည့်တော်မှားခဲ့မှာဖုံဖုံကြောင်ရဲ့လို့မဟုတ်ဘူးနော်လို့ဖုံဖုံကိုကြောင်လှူစေခြင်းလို့ပြောတာမဟုတ်ပါတယ်တဲ့ဒါပေမဲ့အရှင်ဘုရားတပည့်တော်ကြီးညိုလို့ပါတယ်သားတွေမှားခဲ့မှာတဲ့အဲ့တော့မေတော်ကြီးကအိယာဖြာကတ်လဲရောက်လဲရောက်တော့ပေးတယ်သမီးတွေသားတွေအလက်တက်လက်စီအဲ့ဒါလူမမဆောင်မေရသိပ်ပြီးတော့မပြောနိုင်တော့ဘူးတဖြည်းဖြည်းနဲ့အကြောတွေကဖြတ်ရှားလည်းသိပ်မပြောနိုင်တော့ဟူးနဲ့ဖြတ်အဲ့လိုဖြစ်တဲ့ဖြစ်ကောသမီးတွေကအမေလည်းစကားမပြောနိုင်အောင်ပြတ်ဆိုတခါတည်းပဲအမေကောင်းမှအောက်မှာရှိတဲ့တော့ယူပြီးတော့ဗီဒီယိုဖွင့်ပြီးတော့အတွင်းထဲမှာရှိတဲ့ဟာပြတ်ဆိုတခါတည်းဟာလားခါကြထိုးပြီးတော့ပုံမှန်မနေဟင်မေလုံးတယ်သူဟင်ကြည်စမ်းငါတော့မသိသေးဘူးယူပြီးမေလုံးတယ်သူစိတ်မကောင်းအဲ့ဒါနဲ့သူ့လည်းဒီနေ့အမလုံးတဲ့သူကသူ့လည်းတရက်ဆောင်ပြီးပြီဆိုနောက်နေ့လုံးတဲ့အကိုလုံးတဲ့သူအကိုလုံးတဲ့အမေနဲ့ဖြစ်နေပြောဟာအမေစကားမပြောနိုင်တော့မပြောနိုင်ဘူးဆိုခေါင်းအောက်ကတော့ရှာပြက်ဆိုယူအမေစုထားတဲ့ပတ်စပ်တွေပြက်ဆိုကပုံစားတဲ့သူဖြစ်လာဟင်ဖုန်ကြီးဦးလာပါပြောတာမှန်ပြီပေါ့သူစိတ်ထဲမှာမှန်ပြီဒါဆိုရင်ငါနှစ်တောင်းလည်းပဲသူတို့ရောင်းပြီးတော့လှူမှာမဟုတ်တော့ဘူးငါမသိခင်ကိုအမြန်ဆုံးလှူမှာကြိုက်တော့မှာမေလုံးတဲ့သူကလေအဲ့ဒါနဲ့သားတွေသမီးတွေခေါ်ပြီးတော့သမီးတွေသားတွေလာကြဆိုပြီး तू မပြတပြီနဲ့အသားအကုန်ခေါ် तू အဝိုင်းပြအကုန်ခေါ်ဆိုအကုန်ရောက်လာအကုန်လည်းရောက်လဲလာဩ तू သမီးအငယ်ဆုံးကိုပြောတယ်သမီးထိုင်နဲ့ထိုင်ကန်သူ့နှတောင်းလေးပြသမီးလက်ညိုးလေးလဲထိုးလို့ဖုံဖုံကြောင်ပဲရှူလှူလို့ပြောတာအဲ့လိုပြောတာ तू ကလေရမပြီးတဲ့အခါကျတော့အမားတို့အကိုတို့ကြားတဲ့အတိုင်းပဲနော်တဲ့အမေရတဲ့ငါ့ကိုအမွေပေးတာယူတယ်တကတက်လိုက်ဟိုကဘာလို့ခိုင်းတာတော့လှူလို့ပြောတာအဲ့ဒါအမားတို့ညီမအကိုတို့ကြားတဲ့အတိုင်းပဲနော်တဲ့အမေကငါ့ကိုအမွေပေးတာယူတဲ့ဆိုကျုပ်လည်းမရတော့ဘူး तू လည်းမရတော့ဟုတ်ရလားအေးပြီးတော့လှူနော်မေကြီးတို့မလေးမပြီးလှူမသိယူမသိဘုန်းကြီးလည်းမရကိုလည်းမရဖြစ်နေအောင်ဟုတ်ရလားပရိသတ်ရေအတန်ပြီးတော့ဘာလို့သွားရမယ်လှူသွားကြပေါ့ကိုနောက်ပါတယ်ဒါပဲတကယ်ပြောတာပါနော်ပရိသတ်ရေကိုနောက်ပါကြောင်းကောင်းကြောင်းနေလှုပ်ဖို့မလိုဘူးလားလိုသလားလိုတယ်ဟုတ်ရလားကာမတရားတွေကပရိသတ်ရေမြင်မိစီလိုပဲလွတ်ချိန်တန်ရင်လို့တဲ့80ကျော်မှနှောင်းကြီးနဲ့ဆိုတော့မြည်ရဖြတ်သွားတာပေါ့တကယ်ဖြတ်တာတော့မကွေးမှာကာမတရားတွေဆိုတာလွတ်ချိန်တန်ရင်လွတ်ချမလွတ်လို့ဘာလို့ခံရတယ်ငါဖြတ်ခံရတယ်ထိုနည်းအတူပဲပရိသတ်ရေမျက်မီးစီလက်နာရောက်ရင်လွတ်ပြပါမလွတ်ရင်ဘာဖြစ်မယ်နောက်နံပါတ်၄ကာမတရားတွေသည်တိနှုတ်ကိုပမာကာမတရားတွေသည်တိနှုတ်ကိုပမာမိကြီးတွင်နဲ့ဒူလာလေတော်ဤတဲ့ကာမတရားတွေကမိထွင်းကြီးနဲ့တူတယ်တဲ့ပရိသတ်ရေမိတွေအလျံရန်တောက်ပြောင်ပြီးတော့နေတဲ့မိကြီးတွင်းကြီးနဲ့တူတယ်ဘာနဲ့တူအဲ့ဒီမိကြီးတွင်းကြီးတွေကိုပရိသတ်ရေခုံချရင်ဘာဖြစ်မဲ့ဘေးပူယုံနေပါကမလားသေမှာပေါ့ပရိသတ်ရေပူယုံနေမကောက်ဘူးဘာဖြစ်မဲ့သေမှာပေါ့တကထွန်းကြီးတို့ဘဘကျော်ဟန်တို့နော်ပရိသတ်ရေပူယုံနေကားပါမလားသေကိုသေမယ်အဲ့ဒီမိကြီးတွင်ကြီးနောက်ကိုပရိသတ်ရေနည်းနည်းကတ်ရင်အများကြီးကတ်ရင်ခုံးချရင်သေမယ်ကာမဂုဏ်ဆိုတာလည်းပဲပရိသတ်ရေအဲ့ဒီလိုပဲနည်းနည်းကတ်ရင်နည်းနည်းပူလောင်ရတယ်စိတ်ဆင်းရဲကိုယ်ဆင်းရဲနည်းနည်းဖြစ်တယ်အခုပိဋကတရားစကန်9ရက်ကလေးကြီးတမာတိတွေတစ်ဖြည်းဖြည်းနဲ့ရက်ကလေးတွေကောင်းလာညတရားလေးတွေလာနာတဲ့သူကလည်းတရားလေးတရက်နဲ့နာရင်နဲ့အရသာလေးတွေရှိပြီးတော့9နာရီထွေးတယ်ဟဲ့တရားပွဲသွားမယ်9နာရီထွေးတယ်တရားပွဲသွားခြင်းနဲ့ဆိုအရသာလေးတွေကတစ်ဖြည်းဖြည်းနဲ့ရှိပြီးတော့အေဂျင့်ပြီးတော့မလာဘူးလားအေဂျင့်ပြီးတော့လာတယ်ဒါကြောင့်မလို့ပရိသတ်ကာမဂုဏ်တရားတွေကကာမတရားတွေနာနည်းနည်းနေရင်နည်းနည်းပူတယ်အများကြီးနေရင်အများကြီးပူတယ်အကြာကြီးနေရင်အကြာကြီးပူတယ်ဟုတ်ရဲ့လားဘယ်နှချက်ရှိသွားပြီတော့နောက်နံပါတ်5
Kama Kama Dayari, Tubinago Bama Kama Dayari, 8 minutes do there. Bayay, Kama Dayari, the Banetu. Kama Dayari, Banetu. 8 don't mellow, 8 men, no, 8 memo, 8 men. Bayay, Kama Dayari, Banetu. 8 minutes do there. Many don't Pomono line that, we don't marry to do the Pomon down there, Lina. A piano of Pimelo, so we Pomon. The car, 8 your like that car. 8 more little Nene, Java, the Capiamio manager, Solo Tama, so a Shailene, John Amadou, 8 men met a Yano. 8 men or a bay. Open the make the cap chicken or 8 men that she there. To really what that Maninulo, 8 men that she there. Hoyana, to really Chauchalo, 8 men that she there. Boba the make John, 8 men that she there. Swear be your metale, she there, but 8 men the Alo Boda hotter, no? I don't know. 8 mets or a bed chain meadows or 8 pure in them mapura. Hello, go pony and go yogi, hello, guy in Mangana. 8 pure in le, mamapu. No name in le, 8 memes or mapure the purely, 8 chin the lulu, 8 pure the lulu, mapure the lulu, my baby, 8 mega, meta. Aranyano, 8 men at the guide, I know. Mapure the purely penny about 8 meta, 8 meta, my baby. Daga dini onbwenya mani ya hoa ma dini nyama hoa ma le nyawa aimete ma ho ne aimete onbwenya so bi do phomon taya ho lo nai wet law le jawo daga ko yi ne daga ko tin lai pyauk ba ha nga taya ma kaung ne du de po le nga dini ho lai de taya tu do ba mya ma jai lo ma ti bu tu do taya ho pi aung lo ma na bu sait ma kaung phon yi sei de aimete no aimete sait ma kaung daga ko yi ne daga ko tin lai thwet twa de so phomon sait ma kaung phit pyat so 5 minute law le jawo pyan la 5 minutesလောက်လဲကြာပြန်လာပြီအထုပ်ကြီးနဲ့ပြက်ဆိုဘုန်းကြီးရှိကိုအရှင်ဘုရားတဲ့တပည့်တော်တရားပွဲပြီးအောင်မစောင့်နိုင်တော့အရှင်ဘုရားရဲ့အိုးတန်ငါနဲ့အနဝါကောင်းလုံးတော့တပည့်တော်3သိန်းလူတာပါအိမ်မက်တဲ့ပါအိမ်မက်တဲ့ပါအ3သိန်းလူတာပါတဲ့အဲ့ဒါနဲ့ပဲတပည့်တော်တို့ညီကို2ယောက်ပေါင်းပြီးခေါ်ဘက်က2ယောက်ပေါင်းပြီး3သိန်းလူတာပါတဲ့အဲ့ဒါနဲ့ကိုလက်သိန်းဟမ်မင်းတို့ငါကြတော့မပြောဘူးငါလဲလူမှာတဲ့အဲ့ဒါအဲ့နဲ့ပြက်ဆိုကိုလက်သိန်းရပြန်သွားတသိန်းသွားယူပြက်ဆိုဘာကြော်ဟန်ပြန်သွားတသိန်းသွားယူပြက်ဆိုဦးထွန်းကြီးရပြန်သွားတသိန်းသွားယူအလုံး6သိန်းအလုံးဘယ်နှသိန်း6သိန်းအလုံး6သိန်းဘုံဘုံလူတော့ဘုံဘုံအဲ့ဒီပတ်စံ6သိန်းအဲ့ဒါနဲ့ဘုံဘုံရဲ့ဦးစင်းနဲ့ရောက်ယူတာလို့ဒီနေ့ပတ်စံ6သိန်းခေါ်ဘကရီကသူတို့ကဘုံဘုံရဲ့အိုတကန်နဲ့အန်နဝါဆိုတဲ့တရားလေးသူတို့သဘောကျလို့အဲ့မှာဓမ္မပူဇာလို့ကြောင်းကြတော့လေငါတို့တခုခုတွေပြစ်ပါပြစ်ကြောင်းကြတော့တခုခုပြန်လုပ်မယ်လို့တခါကြီးတွေနာမည်လေးတွေထိုးမယ်ပေါ့အဲ့လိုနဲ့ပဲဇန်ဆိုတဲ့မနကြီးမိုးလင်းပေးတဲ့အဲ့ဒါဒီဦးစင်းညာစွန့်ဖုံးပေးဖို့ဦးစင်းစွန့်ဖုံးပေးအောင်ဦးစင်းစွန့်ဖုံးပေးအောင်နဲ့လာနိုးတာတကယ်ဆိုကမ္မထမ်းပြနေတဲ့ဆရာတော်နယ်လက်ဓမ္မဂတိကဖုံဖုံးတို့ပဲဟောထားတယ်မျက်လုံးလေးဖွင့်ရင်ဖွင့်တယ်လို့တတိကံဟုတ်ရဲ့လားနိုးလိုက်တဲ့နဲ့တပြိုင်နဲ့နိုးတာလေးကိုတတိထားကိုဟောတာအဲ့လိုထားရမှာမလားအဲ့ဒါဗျက်ဆိုဖုံဖုံးကညတော့က6သိန်းကိုဖုံဖုံးဦးစင်းလေးကိုခေါင်းအောက်ထားလို့ပြောထားတာအဲ့ရနိုးပြီးတော့အောင်ဆုံးဖုံးပေးအောင်ဆိုဦးစင်းကြီးကလာတော့ဗျက်ဆိုခေါင်းအောက်ပတ်စံ6သိန်းစမ်းတာမတွေ့လဲမတွေ့ရောမျက်လုံးရင်းနေဒိမ့်နဲ့ထိတ်ဟာပတ်စံ6သိန်းမတွေ့ဘူးဆိုဇက်ဆိုငုတ်တော့ထိုင်ပြီးခေါင်းအုံးမကြည့်တော့ဘာမှရှိတော့ဟာ6သိန်းပဲရောက်သွားတော့ဦးစင်းပေါက်စဒီခေါင်းအောက်ကပတ်စံ6သိန်းရောလို့ဆိုဖုန်းကြီးပဲ6သိန်းလုံးနဲ့ညတော့ဟိုဥကိုကြီးတို့ဥတင်နိုင်တို့လူတဲ့6သိန်းလေလို့ဆိုဘယ်ဥကိုကြီးတို့လှူလိုက်မြင်မှာဘူးတဲ့သူကဦးစင်းလေးမရှိမလူသေးပါဘူးတဲ့ဟာအဲ့ကျမှပြန်စင်းတာအော်လို့အိမ်မက်နေတာဘာဖြစ်နေရတော့အိမ်မက်နေတာတကယ်ထင်းနေတာအိမ်မက်တဲ့လေတကယ်လူလိုက်တဲ့မှတ်ပြီးတော့ပရိသတ်ကြီးကမ္မထမ်းပြဆရာတော်တန်ဝတ္ထုရှာကဲဖြစ်ပုံဟုတ်ရလားအဲ့ဒါနဲ့အော်နောက်ကြမှာတကယ်မဟုတ်ဘူးပဲအိမ်မက်နေတာပါလားတကယ်လှူတာမဟုတ်သေးဘူးလို့အဲ့ကြမှာအိမ်မက်သိတယ်ဒါပေမဲ့ပရိသတ်အိမ်မက်ဆိုတာပုပ္ပနမိတ်တဲ့တကားကိုကြီးတို့တကယ်မလူပါဘူးလို့ဘယ်သူလက်ညှိုးထောင်နိုင်လဲအတိတ်တဲ့နမိတ်တဲ့ဟုတ်ရလားအိမ်မက်ကလည်းနိုးတကယ်ဟုတ်သေးလား
တခါတလေအိမ်မက်ထဲမှာလှိုင်းကြီးတွေစီရတယ်တခါလေအိမ်မက်ထဲမှာအမေနဲ့သမီးနဲ့ကွဲတာအဖေနဲ့ကွဲတာသားတွေနဲ့ကွဲတာမျက်ရည်တောင်လဲတယ်အဲ့ရအနိုးတော့တကယ်ကွဲတယ်ထင်နေရဇက်ကနေနိုးကသာတကယ်ကွဲတယ်တမီနောက်မျက်နှာကျမှာဟဲငါအိမ်မက်မက်နေတယ်အိမ်မက်ဆိုးတွေများဆိုဖျားအိမ်မက်ဆိုးတွေမက်နေတာပါလားရေတွေထတော့မျက်နှာတွေထပြီးတော့တကယ်ကြီးလို့နော်ဘယိတ်တဲ့တကယ်ကြီးလို့မနေဘူးလားနေပါရဲ့ကာမဂုဏ်တရားတွေဆိုတာလေပရိသတ်ရဲ့အဲ့ဒီလိုပဲတကယ်ကြီးလို့တဲ့နိုးလဲနိုးပေါ့ဘာမှမဟုတ်ဘူး6သိန်းမတွေ့ဘူးတကယ်ဟုတ်လို့လားဟုတ်ပါဘူးဗျာအိမ်မက်ကိုဟုတ်ရဲ့လားအိမ်မက်ဆိုတော့တကယ်ဟုတ်ရဲ့လားဟုတ်ပါဘူးဗျာနောက်နံပါတ်6ယာစီတာကုပမာကာမတရားတွေတဲ့ယာစီတာကုပမာငါထားတဲ့ပစ္စည်းနဲ့တူတယ်တဲ့နံပါတ်6ပရိသတ်ရေကာမတရားတွေဘာနဲ့တူငါထားတဲ့ပစ္စည်းဆိုတော့ကိုပိုင်လားအချိန်စေရင်ပြန်ပေးရပါဥပမာအပြင်ပေးတဲ့ချမ်းသာတဲ့တထေးကြီးစီကနွားတရှင်းငားမယ်ညနေ4နာရီပြန်ပေးတနေ့ကို1000ပေးရမယ်ဟုတ်ရဲ့လားအဲ့လိုနဲ့စင်ရသားတထေးအိမ်ကနွားငားပြီးတော့ပေးတဲ့ညနေ4နာရီလောက်ဆို1000ပေးရတော့မှာငါအလုတ်လုံးမယ်ဆိုနွားကိုအားရပါရပေးတဲ့လဲတွေထွန်ရားတွေထွန်ဟိုတယောက်တော့စင်ရသားကကြတော့နွားလေးတနာလို့ဆိုပြီးတော့မခိုင်းဒါပေမဲ့4နာရီထိုးတော့2ယောက်လုံးတထေးစီကိုပြန်ပြီးတော့မပေးရဘူးလားခိုင်းနဲ့စင်ရသားလေးနဲ့မခိုင်းမဲနဲ့နောက်ကျောလေးပုတ်ပြီးတော့မြက်ကျွေးနေတဲ့စင်ရသားပရိသတ်ရေဘသူကဆုံးရှုံးသွားငွေ1000ဘသူဆုံးရှုံးသွားတယ်မခိုင်းမဲနဲ့ကျွေးနေတဲ့စင်ရသားလေးပဲဆုံးရှုံးသွားတာပေါ့4နာရီထိုးရင်တထေးရမကျွေးလဲပြန်ပေးရမှာပဲမခိုင်းလဲပြန်ပေးရမှာပဲနောက်ကျောပုတ်ပြီးတော့ကြည်နေလဲ4နာရီထိုးရင်ပြန်ပေးရမှာပဲဖုံတို့လည်းပဲပရိသတ်ဟောဒီခန္ဓာကိုယ်ကြီးနာမှာကြောက်လို့ကျင်မှာကြောက်လို့မထိုင်တဲ့ပဲအချိန်စီရင်သေရမှာပဲအမွန်းဖူးနဲ့ခန္ဓာကိုယ်အမွန်းတင်လဲသေရမှာပဲအကျိုးရှိအသုံးချလဲသေရမှာပဲတဲ့အကျိုးရှိအသုံးချတဲ့သူနဲ့မွန်းတင်နေတဲ့သူတနေ့မနေရလို့သေသွားရင်ဘသူပဲနစ်နာမွန်းတင်ဒါကြောင့်မလို့ဇိုလိုက်ပါအခိုင်နွားအငါသမားခိုင်နိုင်သမျှအကျိုးများအခိုင်နွားအငါသမားခိုင်နိုင်သမျှအကျိုးများဆိုကြည့်ပါအခိုင်နွားအငါသမားခိုင်နိုင်သမျှအကျိုးများဟုတ်ရဲ့လားကဲဆိုလိုက်ပါအခိုင်နွားကသေမင်းမှာပိုင်နာဒုက္ခနာသေမင်းကိုပရိသတ်အခိုင်နွားကိုငားတယ်လို့ဖုံတို့စီလည်းပဲသေမင်းစီကဒီခန္ဓာကြီးဘာလောက်ထားတာတော့ဒီခန္ဓာကြီးပိုင်နာသေမင်းမှာတဲ့ဟုတ်ရဲ့လားအငါသမားကဒုက္ခနာပိုင်နာသေမင်းမှာဒီခန္ဓာကြီးဘာလောက်ထားတာတော့ငားထားတာအငါသမားကဒုက္ခန္တာပိုင်နာသေမင်းပါဟုတ်ရဲ့လားဟောဘယ်သူကပိုင်နာတော့အငါသမားကဘယ်သူတော့ဘုန်းကြီးတို့ဓမ္မယောဂီတို့ဟုတ်ရဲ့လားအငါသမားကဒုက္ခန္တာပိုင်နာသေမင်းမှာကဲဆိုကြည့်လိုက်အငါသမားကဒုက္ခန္တာပိုင်နာသေမင်းမှာနှစ်ခုပေါင်းဆိုလိုက်အခိုင်နွားအငါသမားခိုင်နိုင်သမျှအကျိုးများအငါသမားကဒုက္ခန္တာပိုင်နာသေမင်းပါအငါသမားဘုန်းကြီးတို့ရဲ့ခန္ဓာကြီးဘသူကပိုင်ပိုင်တဲ့သေမင်းကိုပြန်မပေးရမလားပေးရမလားဒါကြောင့်မလို့ယာစီတံကုပမာကာမတရားတွေသည်ငါထားတဲ့ပစ္စည်းနဲ့တူတယ်ဘာနဲ့တူငါထားတဲ့ပစ္စည်းဆိုတော့ပရိသတ်ပြန်မပေးရမလားပေးရမလားဖုံတို့ရဲ့ခန္ဓာလဲသေမင်းစီပြန်ပေးရမှာနော်အခုဘယ်ရောက်သွားပြီနံပါတ်ဘယ်လောက်ရောက်သွားပြီအခုဘယ်ရောက်သွားပြီတော့ခွန်ရောက်သွားပြီရုက္ခဖလူပမာကာမ
Kama kama de are de roka balubama adi shi de abine du de payide. Kama de are ga adi shi de abine du. Bane du? Adi shi de abine du de no. Adi de gali de garade. Danda bura nagare. Kalandaga raza damena rizan garindi adide de wiswa gala damayarunga kalandaga rade kalandaga dai danda bura nagare danda bura lo amishire myoji ma kalandaga raza kalandaga menyi di damena rizan garindi min chin taya kaung kaung ne time bi auk chou min lou nede ache edi ache ma paye dai kalandaga menyi time bi auk chou ne do ke di ne taya uyin do de twa me so bi do muji maya theina pati de maung ma maitan ne ne paye dai uyin do de twa de akha ma taya ti de win met bi do nede taya pin ne shi de lo taya ti ma ti de apin ne le shiအဲ့တော့တရက်တီးတဲ့အပင်ကြီးမှုေးကြိုင်နေတာဆိုတော့အဲ့ဒီတရက်ပင်လည်းမြင်လိုက်ကောမင်းကြီးကမှုေးကြိုင်နေတဲ့အနံ့လေးကြောင့်ကဲမင်းကြီးများမူကြီးမှတ်ရတယ်အဲ့ဒီတရက်တီးကိုငါ့ကိုခူးပြီးတော့စက်တဇန်ဆိုပြီးတော့ဘယင်ကြီးတစ်လုံးနှလုံးလောက်တရက်တီးသုံးဆောင်ပေါ့နော်သုံးဆောင်ပြီးတော့ဘယင်ကြီးစီတော်စင်ကြီးစီပြီးတော့ဆက်ပြီးတော့ဥယျာဉ်နဲ့ဟိုသွားတယ်ဟေးဒါဘယင်ကြီးစားပြီးပြီဟေးဒိုးစားလို့ရပြီဆိုပြီးတော့သေနာပတိတွေမူကြီးမရတွေမောင်းမမိတ်တန်တွေဟိုကဝိုင်းတလုံးခုဒီကတလုံးခုဟိုကဂဲနဲ့ပေါက်ဒီကဂဲနဲ့ပေါက်ဟိုကဒုံနဲ့လှမ်းရိုက်ဟိုကလှမ်းပြီးတော့အောက်ကနေပြီးအညာကိုပြစ်ချိုးအပေါ်ကနေပြီးတော့လှုပ်ချအပေါ်တက်တဲ့သူတွေအောက်ကဂဲနဲ့ပေါက်တဲ့သူတွေဂိုင်းကိုရိုက်ချိုးတဲ့သူတွေဖဲ့ချတဲ့သူတွေဂဲနဲ့ပြစ်တဲ့သူတွေဂွာလေးနဲ့ပြစ်တဲ့သူတွေနဲ့ပရိသတ်တစ်ပင်ကြီးတစ်ပင်လုံးခံလိုက်ရတာညနေပိုင်းလေရောက်တော့ပရိသတ်ရဲ့အဲ့ဒီဘယင်ကြီးတိုင်းဒီဥယျာဉ်တွေကနေပြီးတော့တိုင်းပြည်တွေကိုပြန်တော့မယ်ဆိုပြီးတော့ပြန်လာလိုက်တာအဲ့ဒီတရက်ပင်ကိုမထင်မှတ်ပဲပြန်ပြီးတော့သတိထားမိလိုက်တယ်နော်ဟာကြည်စမ်းမနေ့တော့ဟောဒီတရက်ပင်ကြီးတရက်တီးအမဲတွေနဲ့ဝင်းဝမ်းပြီးတော့လူမတန်မှလှပတင်တယ်ပြီးတော့နေတာအခုကျတော့ပရိသတ်ရဲ့တရက်တီးတွေလည်းမရှိတော့ဘူးချိုးထားတဲ့အရာတွေရောဖဲ့ထားတဲ့အရာတွေရောကျိုးပဲ့နေတာရောဂဲနဲ့ပြစ်ထားတာတွေရောလှုပ်ထားတဲ့အရာတွေရောအောက်မှာလည်းဂိုင်းကြဂိုင်းစားဂိုင်းနာဂိုင်းကျိုးဂိုင်းပဲ့အရွက်တွေရောပွားစံကိုကျဲပြီးတော့ပရိသတ်သစ်ပင်ကြီးအထီးကျန်ပြီးတော့အရွက်တွေကျွေးပြီးတော့ပရိသတ်ဂိုင်းချိုးရာတွေမြင်လိုက်တယ်ဟိုဘက်ကပရိသတ်ရဲ့အသီးမရှိတဲ့တရက်ပင်ကမနဲ့တုံးကသွားတုံးကလည်းဒီအတိုင်းလေးညနေပိုင်းပြန်လာတော့လည်းပဲပရိသတ်ရဲ့ဒီအတိုင်းလေးပဲအဲ့ဒီအချိန်မှာစင်ဘောကနေပြီးတော့ဘယင်ကြီးကတန်ဝေကရတယ်။အော်အသီးရှိတဲ့အပင်အချိုးအစိတ်အထုအရိုက်အနှက်အပေါက်ခံရပါလား။ဟိုတရက်ပင်မှာအသီးမရှိတဲ့တရက်ပင်ကြတော့မနဲ့တုံးကအတိုင်းပဲဝေးဝေးစားစားလေးနဲ့သူ့ရဲ့ဘဝလေးတရက်ပင်ရဲ့ဘဝလေးအေးချမ်းပြီးတော့နေတယ်အသီးရှိတဲ့တရက်ပင်ရဲ့ဘဝမအေးချမ်းမှလားဟိုကချိုးဒီကချိုးဟိုကပြစ်ဒီကပြစ်ဟိုကတက်ဒီကတက်ဟိုကလှုပ်ချဒီကဖဲ့နေပါလားငါပြောအာယုံကံကုန်တရားတွေဆိုတာလေအသီးရှိတဲ့အပင်နဲ့တူတယ်ဘယင်ကြီးတံဝေကရသွားတယ်နော်ငါပြအာယုံကံကုန်ဆိုတဲ့တရားတွေကလည်းအသီးရှိတဲ့အပင်ကြီးလေးပဲငါအန္တရာယ်တွေများလာကြည့်ရဲ့ဟောဒီအန္တရာယ်တွေများပြီးတော့နေတယ်အသီးရှိတဲ့တရက်ပင်နဲ့တူတဲ့နန်းတော်တဲ့နေနေရင်ငါလည်းပဲအချိုးခံအောင်မှာအဖက်ခံအောင်မှာအပြစ်ခံရအောင်မှာပဲဟုတ်ရဲ့လားတချို့ချမ်းသာတဲ့အမေတွေချမ်းသာတဲ့အဖေတွေအဖေကားဝယ်ပေးအမေသမီးဘာလုပ်ပေးညာလုပ်ပေးနေပေးတယ်မလုပ်ပေးရင်တော့အမေမခေါ်တော့ဘူးအဖေစကားမပြောတော့ဘူးဆိုပြီးအမိဘတွေစိတ်ဆင်းရင်ตาချိုးသမီးကခဲနဲ့ပေါက်ဟိုလူကပေါက်ဒီလူကပေါက်နေပရိသတ်ရဲ့အသီးရှိတဲ့တရက်ပင်ကိုဝိုင်းပြီးတော့နှိပ်စက်ကြတယ်ဗျာကာမဂုဏ်တွေပြည့်စုံပြီးတော့နေတဲ့ပုဂ္ဂိုလ်တွေလည်းပဲပရိသတ်ရဲ့အဲ့ဒီလိုပဲတရက်သီးရှိတဲ့အပင်ကြီးလိုလည်းခံရမှာပါလားလို့ပရိသတ်ရဲ့ဘုရင်ကြီးတန်ဝေကတွေရဖြစ်ပြတဲ့မြင်ဖြစ်ပြတဲ့မုံဖြစ်ပြတဲ့ဆုံးလို့ပစ္စေကဘောဓိဉာဏ်ရပြီးတော့ပရိသတ်ရဲ့အဲ့ဒီစင်တော်ဘဝနေပြီးတော့ပစ္စေကဗုဒ္ဓဖြစ်သွားတယ်ဗျာကဲဘယ်နှချက်ရှိသွားပြီတော့နောက်နံပါတ်၈ကတတ္တိတုလူပမာကာမကာမတရားတွေသည်တတ္တိတုလူပမာအသွားထက်တဲ့လှန်နဲ့တူတယ်တဲ့ပရိသတ်လှန်နဲ့ရင်ဘတ်ထိုးဘယ်လိုနေမလဲသေတောင်သေနိုင်တယ်နည်းနည်းလေးထိုးရင်နည်းနည်းလေးနာတယ်အများကြီးထိုးရင်အများကြီးနာတယ်အသွားထက်တဲ့လှန်နဲ့အထိုးခံရတယ်လို့ပဲတဲ့ကာမဂုဏ်ဆိုတာပရိသတ်ရဲ့ကာမဂုဏ်ဆိုတာအသွားထက်တဲ့လှန်နဲ့အထိုးခံရတယ်လို့အသက်တဆက်ဆက်မနာဘူးလားနာသလားတချို့အသေးနာလွန်းလို့မခံနိုင်လို့ကိုတောင်မှတတ်သေးတဲ့ဘဝမျိုးလူငယ်လေးတွေပေါ့ဟုတ်ရဲ့လားဘုံဘုံတို့ကြားပါတယ်ရန်ကုန်ဘယ်နာတော့ဘယ်မြို့အောင်မသိဘူးတက်ကတူမှာပိတ်တယ်ကြောင်းတက်ရင်ကောင်းမလေးကသူ့ကိုမခေါ်လို့ဆိုပြီးတော့ကားရှည်မှာအကျိတ်ခံတာလေဒီနှစ်သတင်းစာထဲမှာဖတ်လိုက်ရလားတော့မသိဘူးဟုတ်ရဲ့လား
ကားရှိမှာပရိသတ်ကားတက်နင်းသွားတယ်ဘာဖြစ်လို့တော့ဆိုတော့ဒီကလေးသူ့ကောင်မလေးကစိတ်ဆိုးလို့တဲ့လှန်နဲ့အထိုးခံရတယ်လို့နာလို့မခံစားနိုင်လို့ဟုတ်ရလားတချို့ပရိသတ်မင်္ဂလာဆောင်ကန်ဒီလေးမှာဝုန်းဆိုပရိသတ်ရေဟောယောက်ျားအမျိုးသားလုပ်တဲ့သူကကားမောက်သွားတာတို့မင်္ဂလာဆောင်ဖိတ်စာဝေရင်မယ်တခုခုဖြစ်သွားတာတို့ဆိုရင်ပရိသတ်ရေလှန်နဲ့ထိုးခံရတယ်လို့မနာဘူးလားနာသလားအဲ့ဒါကိုဗုဒ္ဓမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကလည်းပဲမိန့်ထားတယ်ကာမံကာမေယမာနတတတစေတံသမိတ်စတိကာမေကာမတရားတွေကိုဇန်တုနောခံစားပြီးတော့နေသောဝိနယတတဝါတို့သည်ကာမထိုကာမတရားတွေသည်ပရိဟာနာယအကရွေးများပျက်စီးဆုံးရှုံးသွားမယ်ဆိုရင်တန်လဝိတောဝရုပ်ပတိတဲ့မြားမှန်ထားတဲ့သားကောင်လို့ထွန်းထွန်းလူနေတယ်တဲ့ပါဠိလေးသိကောင်းတဲ့တန်လဝိတောဝရုပ်ပတိတဲ့တရဝတကောင်ကိုမြားမှန်လိုက်တဲ့အခါမှာမသိခင်မှာဘယ်လိုနေတယ်ထွန်းထွန်းလူနေတယ်ကာမဂုဏ်တွေကလည်းပဲအဲ့ဒီလိုပဲပိတ်တယ်ကိုချစ်တဲ့သူပိတ်တယ်ခုနလိုပဲမမျော်လင့်မဲ့ဘုံကနေသေသွားရင်သားကောင်တကောင်မြားမှန်ထားတယ်လို့ထွန်းထွန်းလူအောင်ခံစားရတတ်ပါတယ်တဲ့ပိတ်တယ်ကြောက်စရာမကောင်းဘူးလားကောင်းသလားကောင်းပါတယ်ဗျာဒါကြောင့်မလို့ကာမတရားတွေတတ္တိတုလိုပမအလွန်မတန်မှအသွားများတက်လာတယ်လှန်နဲ့ဒူလာပါပြီတော့ဤတဲ့ပိဋကဘယ်နှချက်ရှိပြီတော့ချက်ပါဗျာနောက်နံပါတ်9ကာမတရားတွေသည်အတိတုနုဗမကာမတရားတွေသည်စိနိဒုံနဲ့တူတယ်ပိဋကကာမတရားတွေဘာနဲ့တူစိနိဒုံနဲ့တူတယ်တဲ့နော်ပိဋကစိနိဒုံမြင်ဘူးလားမြင်ဘူးပါဗျာဘာတွေလုပ်တယ်ငါခုတ်တယ်အသားခုတ်တယ်ခုတ်เสียရှိတာမှန်တယ်များပိဋကမခုတ်ဘူးလားဒီဓာတ်တစ်ချောင်းနဲ့တင်ခုတ်တာလားဓာတ်ပေါင်းစုံနဲ့ခုတ်တာလားဒါဆိုရင်အဲ့ဒီစစ်နီတုံးရဲ့အပြင်လေးမှာဘာယာတွေနဲ့မွဆန်ကျဲကာမဂုဏ်ရှိတဲ့သူလည်းအခုတ်ခံရတယ်မွဆန်ကျဲနေတော့တချို့တပည့်တော်နှလုံးသားမွဆန်ကျဲနေပြီဖေဟာကာမကြောင့်ပရိသတ်ရေဘသူကြောင့်ဒကမကြီးလို့ဒကမကြီးစွန့်ကြွေခမရသမီးမမြင်မမပြောဓမ္မကြီးဘာဖြစ်လို့မပြောနဲ့အကိုတော့ဘာဖြစ်လို့အမလီဒီကောင်မတပည့်တော်တန်ရုံးစင်ရှိတယ်လို့မဟုတ်ဘူးမွေးရကြိုးမနဲ့တဲ့ကောင်မဒီကောင်မကိုတပည့်တော်အချစ်ဆုံးကတပည့်တော်ကိုဒုက္ခပေးတော့ရှင်ဘုရားကိုပြလိုက်ခြင်းနဲ့ရင်ပတ်ထဲမှာသူ့အတွက်မချိမဆခံစားပြီးတော့နေရတဲ့တပည့်တော်ခံစားချက်တွေပြည့်ပေါ်တယ်သူအားရပါအပြည့်ဖျားအပြည့်ဒကမကြီးရဲ့အဲ့လောက်ခံစားချက်တွေများလို့ရှိရင်လည်းကြွကြွကြီးနဲ့ထုတ်ထားပါလားပြောချင်တာကိုဒကမစွန့်ကပ်နေတာဆိုတော့မပြောချင်လို့အာနာလို့ဟုတ်ရဲ့လားပရိသတ်ရေခံစားချက်တွေပြည့်တယ်တဲ့ထွန်းလူအောင်ဘာဖြစ်နေရတော့ခံစားရတယ်နတ်ပြီးတော့စင်နီတုံးလို့ဟိုလူကခုတ်ဒီလူကခုတ်စင်နီတုံးရဲ့အပြင်မှာဓာသာတွေရတရားမရှိအောင်ကာမဂုဏ်တရားတွေရှိတဲ့ပုဂ္ဂိုလ်မှလည်းပဲချမ်းသာတဲ့မိဘသားတစ်မျိုးသမီးရတစ်မျိုးဆွေမျိုးရတစ်မျိုးအကိုကြီးရတစ်မျိုးအမတစ်မျိုးဦးကြီးရတစ်မျိုးဘာကြီးရတစ်မျိုးဒေါ်ကြီးတစ်မျိုးဒေါ်ကြီးရတစ်မျိုးအိုးပရိသတ်ဆွေ80မျိုး80ရှိလာပြီဆိုတော့လေဟိုလူကတောင်းဒီလူကတောင်းမပေးပြန်တော့လဲမာနကြီးတယ်ပေးပြန်တော့လဲပေးတဲ့လောက်လာတယ်စင်နီတုံးလို့ဓာပေါင်းစုံအခုတ်ခံရတာတဘောပေါက်ရလားစနေတုံးလို့ပရိသတ်ရေဓာပေါင်းစုံခုတ်ခန့်နေရသလိုကာမတရားတွေကလည်းပဲပရိသတ်ရေလူတကာတို့ရဲ့မျက်စောင်းတို့လူတကာတို့ရဲ့အနှိမ့်ဆက်တွေကိုပရိသတ်ရေမခံစားရဘူးလားခံစားရလားဒါကြောင့်မလို့ပရိသတ်ရေကြောက်စရာမှမကောင်းဘူးလားကောင်းသလားကောင်းပါရဲ့ဗျာကြောက်စရာကောင်းတယ်နော်နောက်နံပါတ်10ကာမတရားတွေသည်သိပ္ပသေရုဗမကာမတရားတွေသည်မွေစိုးရဲ့ဥကောင်းနဲ့တူတယ်10ချက်ပရိသတ်ကာမသုတ်တံမှာဒီတစ်ချက်ပြီးရင်ပြီးပြီနော်ကာမတရားတွေသည်ပရိသတ်ရေဘာနဲ့တူမွေစိုးရဲ့ဥကောင်းနဲ့တူတယ်တဲ့မွေစိုးရဲ့ဥကောင်းကခြေထောက်သွားချပေါက်မှာပေါ့ဟုတ်ရဲ့လားမွေစိုးရဲ့ဥကောင်းတော့ကိုပရိသတ်ရေခြေထောက်သွားချရင်ဘာလုပ်မလဲမွေစိုးရဲ့ဥကောင်းနဲ့ဘာလုပ်ရမလဲဝေးရှောင်ရမယ်တခါကိုကြီးဟုတ်ရဲ့လားမွေပေါက်မှာကြောက်ရင်ဝေးရှောင်ရပါဗျာကာမဂုဏ်ဆိုတာမွေစိုးလိုပဲကိုပေါက်မဲ့တရားဟိုမွေစိုးပေါက်တာဒီဘဝသေးမှာနော်ကာမဂုဏ်မွေပေါက်ရင်ပရိသတ်တန်တရာမှာနစ်အောင်မယ်ကာမဂုဏ်တွေမွေပေါက်ရင်ပရိသတ်တန်တရာမှာမနစ်မလားနစ်မလားနစ်ပါဗျာဒါကြောင့်မလို့ပရိသတ်မွေရှောင်တယ်လို့ကာမရှောင်ရမယ်မွေရှောင်တယ်လို့ကဲအားလုံးပရိသတ်ရေကာမဂုဏ်ရဲ့အပြစ်တွေဘယ်နှချက်ဟိုဒီကာမဂုဏ်တရားတွေဒီပရိသတ်ရေငါးကြီးရတာနဲ့မတူလား
အဲ့ဒီရလာတဲ့ငါးကြီးကိုပရိသတ်ငမန်းနေဝိုင်းဆွဲတယ်လို့ကာမဂုဏ်ရဲ့အဖြစ်တွေ10ချက်တောင်မှပဲဗုဒ္ဓမြတ်စွာဘုရားဟောထားတာတန်ဝေကရတယ်မကောင်းဘူးလားကောင်းလားဒါကြောင့်မလို့ဘုဒ္ဓငါနဲ့အန္နဝါကဘာမစာစုတစ်ခုရှိခဲ့တာပင်လေကငါကြီးတကောင်တငါအိုကကန်းကိုဆောင်လန်ခီမငမန်းဆွဲအယိုသားတွေဖယိုဖယဲကန်းကိုရောက်လို့ကြည်တော့ခါအယိုပြိုင်ပြိုင်မဲ့ကြံတော့တာဘဝဆိုတာဒီလိုပဲနောက်ဆုံးတနေ့ဘာကြံလဲရွှေတွေငွေတွေရှာလိုက်တာဂုံရောနာမည်ရောဘာဘသူတွက်လဲဘာတွက်လဲတေချာမသေးကွယ်တဖြည်းဖြည်းနဲ့အို၍လာနာခြင်းငါလည်းကလည်းရပါယောဂကျွမ်းတော့သေမင်းဆွဲမြေမာဘုံဘုံလဲကိုမာဘာကြံလဲဘာအကုန်လုံးအချိန်ပြီးရင်အိမ်ကြီးပေါ်ကဆင်းရမှာတပည့်တရွေ့နဲနဲလေးတောင်မပါပါဘူးဗျာသဘောပါရဲ့လားဒါဆိုရင်ဦးဇင်းတို့ရဲ့ဘဝအိုတငါနဲ့အန္နဝါကြီးလိုပါပဲနော်ပရိသတ်ရဲ့အားလုံးရပြန်တော့လည်းပဲငမန်းနေဝိုင်းပြီးတော့အန္တရာယ်တွေများသလိုဒီကာမတွေရဲ့အပြစ်တွေကြောက်စရာမကောင်းဘူးလားကောင်းလားဒါတွေသိပြီးတော့မွေးရှောင်သလိုကာမရှောင်ပါလို့ဖုံဖုံနေနဲ့တိုက်တွန်းရင်မဒီဆက်ချက်အမေးဖြေလေးလုပ်ပြီးတော့တရားသိမ့်မယ်နံပါတ်1ကကာမကဘာနဲ့တူနံပါတ်2ကနံပါတ်3ကညမီစီနဲ့တူတယ်နံပါတ်4ကမီးသွေးကျွင်းမဟုတ်မီးကြည်တွင်ပဲမီးသွေးကျွင်းမမီးကြည်တွင်မီးကြည်တွင်နဲ့တူတယ်ဟုတ်ပြီအိမ်မက်နဲ့တူတယ်တခါကြီးဦးတင်လိုက်ခင်ဗျမေးကြောင်ဆောင်နေနဲ့အိမ်မက်နဲ့တူတယ်ဘာနဲ့တူဟုတ်ပြီနံပါတ်6ဘာနဲ့တူငါထားတဲ့ပစ္စည်းနဲ့တူတယ်နံပါတ်9နံပါတ်10နံပါတ်9နံပါတ်10မွေစိုးရဲ့ဥကောင်းနဲ့တူတယ်မွေရှောင်တိနဲ့ကာမပဲတကယ်အေးလိမ့်မယ်တဲ့အေးချမ်းချင်ရင်ပြိတ္တိမွေရှောင်တယ်လို့ကာမဂုဏ်တရားတွေရှောင်ပါလို့ဖုံဖုံနေနဲ့မှားရင်းမယ်ပြိတ္တိဖုံဖုံတို့ဦးဇင်းတို့စကိုင်းဘက်ကဆရာတော်ဖရာကြီးဝါချက်မင်းချောင်းဆရာတော်ဖရာကြီးပြောတဲ့စကားလေးကိုအဲ့ဒါပြောပြီးတော့ဝက်ချက်ရွာနော်ဝက်ချက်မင်းချောင်းဆရာတော်ဖရာကြီးပြောတဲ့စကားလေးပြောပြီးတော့ဖုံဖုံတို့တရားသိမ်းတော့မယ်နှုတ်ဆက်တဲ့ညာလေးမှာဟုတ်ရဲ့လားအောင်ပွဲညာလေးမှာဝက်ချက်မင်းချောင်းဆရာတော်ဖရာကြီးကအလွန်မတမ်းသီလရှိတယ်တမာကြီးရှိတယ်ပညာတွေရှိတယ်အလွန်မတမ်းတီးကြည့်တယ်ခံညာတယ်တနေ့ကြတော့ပြည်တဲ့မင်းချောင်းဆရာတော်ဖရာဘယ်ကြွတော့ဆိုတော့ရွာတဲ့ကိုပြည်တဲ့စွန့်ခံကြွရွာသူရွာသားတွေလန့်ကုန်နေတယ်ဟေးဆရာတော်ဖရာကြီးကိုယ်တိုင်စွန့်ခံကြွလာတယ်ဘာများဖြစ်တာတော့မသိဘူးကိုရင်လေးတွေဦးစင်းတွေမလွတ်ဖက်နဲ့သူကိုယ်တိုင်ကြွလာတယ်သူကိုယ်တိုင်ကြွလာတယ်ဆိုရွာသူရွာသားတွေလန့်နေရပေါ့ဘယ်အိမ်များဘာအပြစ်ရှိလို့ဘသူများရိုက်မလို့တော့ဘသူများဘာလို့ရိုက်မှာတော့လည်းမဟုတ်ဘူးတပိတ်ကြီးတော့လည်းပါတယ်အေကန်တော့ကိုရင်တွေចောင်းအောင်ဦးစင်းနေနဲ့ဆရာတော်စိတ်ဆိုးပဲလာနဲ့ရွာတွေကလူတွေကဝေဖန်တာပေါ့အဲ့လိုနဲ့ပဲပြိတ္တိအိမ်တဲ့အိမ်သူ့ရန်တကာအိမ်တိန်လဲကြောက်ပြက်ဆိုဆရာတော်ဖျားကြီးကမတ်တက်ရလိုက်တယ်ဟဲရန်တကာမှလည်းကြောက်တယ်ဆရာတော်ကြီးကအရှိန်ဩဇာလည်းသိကြောဟဲဆရာတော်ဖျားရက်နေတယ်ဒုက္ခဘာအရင်လည်းငါအစွန်းကလည်းဘာဖြစ်လို့များဘာများလိုချင်လို့မသိဘူးငါများငေါ့ချင်လို့လားမသိဘူးဆိုအဲ့ဒါနဲ့ပဲဆရာတော်ဘုရားကြီးဟိုဘက်တွေလည်းမသွားအောင်တကယ်စွန်းလိုချင်လို့ခန္ဓာပဲရှိမှာပါဆိုပြီးတော့ဆရာတော်ဘုရားကြီးတပားသာဖုံးပေးလာအောင်နည်းနည်းလေးစွန်းမလူကနေပေးတယ်တစ်စက်လုံးတစ်ခါလဲစွန်းလူချလိုက်စွန်းလူပြီးတော့ဆရာတော်ဘုရားကြီးစွန်းခန္ဓာရှိမှာပါငါအိုင်နာလေးသွားလိုက်တာဝက်3ချိန်ချပြီးဆရာတော်ဘုရားကြီးကဘာမှမပြောတော်ပါစေရဲ့ငါ့ကိုစူမယ်မှတ်နေတာတကယ်တော့ဆရာတော်ဘုရားကြီးသူကိုယ်တိုင်ကုသိုလ်ရခြင်းလို့စွန်းခံကြွလာတာကိုလို့ဝင်းတာပြီးတော့အိမ်မော်လဲရောက်တော့ပရိသတ်နောက်လက်ကြည့်တော့ဆရာတော်ဖေးကြီးကမပြန်သေးဘူးဟုတ်တော့ဆရာတော်ကြီးကမပြန်သေးဘူးအဲ့နဲ့သူအိမ်ရှင်လှုပ်တဲ့သူကလည်းလဲတဲ့ຢာတွေကပြန်လာဟဲ့ဆရာတော်ကြီးကြွလာတယ်လေလာကျုပ်စွန်းလောင်းပြီးစွန်းတစ်စလုံးကြီးလောင်းလိုက်တယ်အဲ့ဒါကိုဘုရားကြီးဆရာတော်ကြီးကမပြန်သေးဘူးဟာစွန်းလောင်းတာတော့ဟုတ်တယ်စွန်းရင်မပါဘဲနဲ့ဘာကျုပ်လည်းကြောက်လန့်နဲ့ကြောက်နေတာဟုတ်ပြီစွန်းရင်လောင်းလိုက်မယ်ဆိုပြဆိုစွန်းရင်နေသွားပြီးတော့
တော်လောင်းအဲ့မှာတခါလို့တဲ့သူကစွန်းလောင်းကြောပြီးတော့ပြန်လာအေးကွာမင်းမှတ်ထားစွန်းလောင်းပြီးတော့စွန်းဟင်းမလောင်းရင်ဘာစားရမှာတော့အခုလိုလောင်းလိုက်တော့ဆရာတော်ဖရာကြီးအေးလူဖြစ်တာပေါ့နောက်လဲကြည့်လိုက်တာဟင်ဆရာတော်ဖရာကြီးမပြန်သေးဘူးလန့်သွားပြီရင်နဲ့ဒိန်းနဲ့ဟာရှင်ဆရာတော်ဖရာကြီးစွန်းလဲလောင်းပြီးစွန်းရင်လဲလောင်းပြီးမပြန်သေးဘူးအေးကန္တာဘာများတော့တို့ချက်တယ်ဟင်းမကောင်းလို့ရှိမှဆရာတော်ဖရာကြီးကအသားငါးလေးဖုံးပေးခြင်းလို့ရှိမှဘာရှိလို့ကျုပ်အမဲကြောက်ပဲရှိတယ်အမြန်ကင်းဒုံဆိုကင်းပေးလိုက်ဒုံဆိုကင်းပြီးတော့အမဲကြောက်ကလေးကင်းပြီးတော့ဟင်းကောင်းမပါလို့ဆရာတော်ဖရာကြီးသူကိုယ်တိုင်ကြွလာတယ်နဲ့တူတယ်ဆိုပြီးတော့အမဲကြောက်ကလေးကင်းပြီးတော့စိုးရင်ကွက်ကလေးစီလေးရွှဲနေအောင်ဆောင်းဆန့်ပြီးတော့ပေးတယ်ဆရာတော်ဖရာကြီးရဲ့တပိတ်ထဲကိုလောင်းလိုက်ပြီးတော့အေးဟင်းကောင်းပါမှဆရာတော်ဖရာကြီးလည်းစွန့်ဖုံးပေးလို့ကောင်းမှာပေါ့ဒါကြောင့်ရက်နေတာကိုဆိုလင်မယားနေအောင်နောက်လဲကြည့်လိုက်တာဟင်ဆရာတော်ဖရာကြီးပြန်မလားရင်းနေနှစ်ယောက်လုံးတုံနေပြီဘယ်နဲ့လုံးမလုံးဟင်းကောင်းလဲလောင်းပြီးပြီကြောင်းသူ့စွန်းလဲလောင်းပြီးတပားသာတော့ဘလို့တော်မေးအမေးရဲပါဘူးဗျာမင်းဖုန်းကြီးကငါရိုက်လိုက်ရင်လက်ကားနေရင်တော်တို့ယောက်ျားတွေကလည်းတော့အရေးတဲ့တို့ကကြောက်ဖို့လောက်ပဲချောင်းနေတယ်မင်းသွားမေးပါလားကျုပ်လည်းမေးရဲပါဘူးနှစ်ယောက်လုံးဖြစ်နေကဲအဲ့ဒါဆိုရင်မင်းအောင်ငါတတိရှိနေနှစ်ယောက်လုံးအတူတူမေးရအဲ့ဒါနဲ့ဇနီးမောင်နှံနှစ်ယောက်နာလေးအတူတူလာပြီးဝှက်ချပြီးဆရာတော်ဗျာဒီလိုစွန်းလဲလောင်းပြီးပါပြီဖေ။စွန်းဟင်းလဲလောင်းပြီးပါပြီဖေ။တပည့်တော်တို့မန္တကြောက်ကလေးလဲလောင်းပြီးပါပြီဖေ။အရှင်ဖေ။ဘာများလိုတုံးဖေ။ဘာများလိုသေးလိုတုံးဖေ။ဆရာတော်ဖေကြီးကဖုံတို့လို့တကားကိုလက်သိန်းဘာညာချိုးတမပြောဘူးဆရာတော်ဖေကြီးကသူကအဆက်စားခြင်းနေငရုတ်တီတောင်းဆရာတော်ကြီးဆရာတော်ဟဲငရုတ်တီတောင်းတယ်မလေးခုမှပဲငရုတ်တီတောင်းစားခြင်းလို့ဆရာတော်ကြီးကြွလာတော့ဟဲထောင်းစမ်းပါဟဲငရုတ်တီလေးမြန်တောင်းကိုတော့မြင်စိတ်ဒုံနဲ့လင်မယားနဲ့ရောက်တော့ကြက်သွန်ပြူလေးထက်အစားလေးပါဖြူပြီးတော့စီလေးတွေနဲ့တခါလဲငရုတ်တီလေးထောင်းပြီးတော့ပကံလေးနဲ့တခါလဲထည့်ပြီးတော့ဆရာတော်ဖျားကြီးရဲ့တပိတ်ထဲအမလေးအခုမှပဲဆရာတော်ဖျားကြီးရဲ့စကားပြောတယ်ဆိုငရုတ်တီတောင်းလေးလှူပြီးတော့အခုမှပဲဝင်းသားသွားတယ်မောင်ကြီးဆိုအပေါ်တက်ပြီးတော့အိမ်မော်တက်မလို့လဲလှုပ်လိုက်ရောနောက်လဲကြည့်ရောဆရာတော်ကြီးကမကြွသေးဘူးဟင်လင်မယားနဲ့အလုံးကြောက်လာပြီကြက်သိန်းတွေထားလာပြီဟောတော့ငရုတ်တီတောင်းဆိုလို့လဲတော်လဲကြားတယ်နော်ငရုတ်တီကျုပ်လဲလောင်းပြီးပြီငရုတ်တီတောင်းဆိုလို့လဲငရုတ်တီလောင်းပြီးပြီသွားမေးကြတော့ဒီတစ်ခါတော့ကျုပ်တော့ရိုက်တော့မယ်နဲ့တူတယ်ကဲပါရိုက်လဲအတူတူပေါ့ဆိုသွားပြီးတော့မေးတယ်ဆရာတော်ဖျားတပည့်တော်တို့စွန့်လဲလောင်းပြီးပါပြီစွန့်ရင်လဲလောင်းပြီးပါပြီငရုတ်တီတောင်းအရှင်ဖျားဖုံးပေးခြင်းလို့ဆိုလို့အဆက်ဖုံးပေးခြင်းလို့ငရုတ်တီတောင်းဆိုလို့လဲငရုတ်တီတောင်းလောင်းပြီးပါပြီဖျားအဲ့ဒါနဲ့ပဲဆရာတော်ကြီးကငရုတ်တီကိုသူကဒီတရက်ထဲဖုံးပေးခြင်းတာမဟုတ်အဆက်မပိုင်ဆရာတော်ဖျားကြီးကမစားတတ်ဘူးဒါကြောင့်မလို့တရက်ထဲလှူမှကြောက်လို့နေတိုင်းဆရာတော်ကြီးကငေါက်သွားအော်နေတိုင်းလှူစေခြင်းလို့မှန်ပါဗျာတပည့်တော်တို့နေတိုင်းလှူပါမယ်ဗျာနေတိုင်းလှူပါမယ်ဗျာဆိုမှဆရာတော်ကြီးကနေတိုင်းလို့ဝန်ခံမှဘာဖြစ်သွားတော့ပြန်ကြွသွားတယ်ဥကိုကြီးတို့ဥလာပလဲနှစ်တိုင်းဝန်ခံမလားဝန်မခံရင်မပြန်ဘူးပလင်ကြီးပေါ်မှာဆူကြီးထိုင်နေမှာဝန်ခံမလားဟုတ်ပြီကဲပိဋကဒါကြောင့်မလို့ဓမ္မယောဂီတို့ဘုံတို့ဟောသမျှပြောသမျှတဲ့ဟာဒုယောဂီတို့မကြိုက်တာရှိရင်ဘုံပေါ်မှာဘုံနားလဲစေခြင်းနဲ့ဆန္ဒနဲ့အပြောလောဘကြီးပြီးတော့နည်းနည်းလေးတစ်ခါတလေကြောက်လဲနာယီပိုးသွားတာလေးတွေယောဂီတို့မကြိုက်တဲ့စကားလုံးလေးတွေများပါရင်ဘုံပေါ်စေတနာထားပြီးတော့ကိုတူကိုသားကိုမောင်ကိုလိုသဘောထားပြီးတော့ခွင့်လွှတ်ပေးပါလို့ဘုံအနေနဲ့ပြောလိုပါတယ်နော်တို့ယောဂီပေါင်းသူတော်ကောင်းတို့ကလည်းဖုံဖုံရဲ့အပေါ်မှာအမေးဖြေလုံးရင်ဘလို့ပဲဖုံဖုံပေါ်မှာကာယကံဝစီကံနေနဲ့ဖုံဖုံပေါ်မှာဘလို့ပဲအာယုံပြုတ်ဖုံဖုံကနေပြီးတော့တို့ယောဂီတို့အပေါ်မှာခွင့်လွှတ်ကျေနပ်စွာနဲ့တိခံရရဲ့ပါခွင့်လွှတ်ကျေနပ်စွာနဲ့တိခံယုံနေမကဘူးတို့ယောဂီပေါင်းသူတော်ကောင်းတို့ယနေ့ရစနိဗ္ဗာန်ရသည့်ဘဝတိုင်အောင်မကောင်းသောအနိဋ္ဌဘေးဒဏ်ယမန်ခတ်သိမ်းကင်းလို့ငြိမ်၍ကျမ်းမာချမ်းသာဘေးရန်ကွာလျက်ကောင်းကျိုးဒုက္ခလိုအင်စန္ဒမှန်သမျှတလုံးတဝါတဲ့ပြည့်စုံကြကုန်ပြီးလင်အမိကောင်းအဖာကောင်းဆရာကောင်းတမကောင်းမိကောင်းဆွေကောင်းတို့နှင့်ပေါင်းရသင်ရဆက်ဆံရ၍မရှိမှလမဝဟုသောစကားတို့ကိုလည်းပဲဒီနေ့ရစပြီးတော့ဘယ်တော့အခါမှမကြားရတော့ဘဲနဲ့ပြီးပါကမ်းမှာစွန့်ကြဲပါဟုသောစကားတို့ကိုလည်းသူတစ်ပါးထံမှလက်ဝါးဖြန့်၍မတောင်းရပဲသက်ရှည်စင်းလာစိတ်နေအေးမြချွေရန်ပေါ်များအကျိုးတရားများကိုရရှိပြီးလင်အောင်မြင်ကြော်ကြားလူသိများတဲ့စီဝါရေးပိုင်းရှင်တွေအောင်မြင်ကြော်ကြားလူသိများတဲ့လူမှုရေးပိုင်းရှင်တွေအောင်မြင်ကြော်ကြားလူသိများတဲ့သာသနာပြုပုဂ္ဂိုလ်များဖြစ်ပြီးလင်မညံဖိုးညံမျက်နှိပ်ပံကိုလွယ်လင့်တကူရလွယ်ရောက်လွယ်နိုင်သောသာသနာပြုပုဂ္ဂိုလ်ထူပုဂ္ဂိုလ်မြတ်တွေဖြစ်ကြပါစေ
နေ့နေတရားစခန်းဝဲရဲ့အောင်ဝဲနေ့ညချမ်းချိန်ကတမျှမှာတရားတော်တွေကိုဟောကြားချီးမြှင့်သွားတဲ့အထမအကျဉ်းကြောင့်နေတရားစခန်းဝဲကြီးကိုကမ္မထာနာစရိယာဖြင့်ဆောင်ရွက်တော်မူတဲ့အောင်မန်းဆိုင်ဆရာတော်တို့ညီတွင်တဲ့ဗဒနာလာဘဆရာတော်ရှင်ဦးမြတ်ဗျာများပြီးတော့ခြေတော်သောဥခိုင်လျှောက်ထားပါသည်ဆရာတော်ရှင်ဦးမြတ်ဗျာများပြီးတော့ရဲ့အာသောဘာယုံမိုးဘုဝိပဿနာဓမ္မဤတာအကြောင်းတော်ကြီးမှာအထမအကျဉ်းကြောင့်ခုနှစ်ရက်တိုင်းနေတရားစခန်းဝဲကြီးမှာကမ္မထာနာစရိယာဖြင့်ဆောင်ရွက်တော်မူပြီးတော့ညစဉ်ညတိုင်းလူတယောက်မှာမြေဘလောက်လူတဲ့တရားတော်ငါးနှစ်တူသောလူတရားတော်နေနည်းထိုင်နည်း24ပစ္စည်းတရားတော်သွေးညီလမ်းမှာပိုင်းရန်တရားတော်သူပေးတဲ့အပူငါမီတို့မယူတရားတော်ကိုတငါနဲ့အန္တဝါတရားတော်စတဲ့ရှင်များဟောကြားတော်မူသောတရားတော်များကိုနာယူနာကြားတဲ့အတွက်ကြောင့်ဘုရားမိတော်တို့မှာဓမ္မတုတ္တတွေဓမ္မသံဝေကတွေဓမ္မအသိဉာဏ်တွေရရှိပါတယ်ဗျာ။ဒါကြောင့်မလို့ဘုရားမိတော်တို့အတွက်လည်းအလွန်တရာမှအကျိုးကျေးဇူးကြီးတဲ့အတွက်ကြောင့်ဘုရားမိတော်တို့ရဲ့တရားစခန်းတွေကိုလည်းနောက်သောအချိန်ကာလတွေမှာအကျိုးအကြောင်းညီညွတ်နေတော်ကောင်းအခါသိလို့အခွင့်သားတဲ့ခါလုံးမင်းတော်ကောင်းဘုရားမိတော်တို့ရဲ့တရားစခန်းကြီးကိုကြွရောက်ပြီးတော့တရားတော်တွေကိုဟောကြားချီးမြှင့်ပေးပါရန်ယုတိကလျှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာဆက်လက်ပြီးတော့အရှင်မြတ်ရဲ့တရားတော်တွေကိုကြီးညိုလေးစားသောအဖြစ်အရှင်မြတ်လျှောက်လန်းနေတဲ့ဓမ္မလမ်းကြီးမှာလူအပ်ရာရာကိုသုံးဆွဲနိုင်ဖို့အတွက်ဘုရားပြီးတော့နဝကာမအလှူတော်မူများကိုလူရန်သမှုပြုပါလူရန်ခွင့်ပြုပါရနဲ့လူရန်သမှုပြုတဲ့နဝကာမလူတော်မူများကိုလက်ခံတော်မူပါရန်ယုတိကလျှောက်ထားအပ်ပါသည်ဆရာတော်ရှင်သူမြတ်ဗျာဒါကြောင့်လို့ခုနှစ်ရက်တိုင်းအထမအကျဉ်းကြောင့်ခုနှစ်ရက်တိုင်းနေတရားစခန်းပွဲကြီးမှာပစ္စယလောကနဲ့တာဝန်ယူပြီးတော့လူရန်သမှုပြုတဲ့ဦးတောင်းညွတ်ဒေါ်တန်းဤမိသားစုအမှတ်9လမ်းတရက်ကွက်မှာမဒီလူတော်မူ2,200,000ကျပ်တိတိကိုဆရာတော်ဘုရားအားစက္ကန့်လူရန်ပေးပါရန်လူရန်နိုင်ရန်အတွက်ကြောက်ရောက်လူရန်ပေးပါရန်ပန်ကြားအပ်ပါတယ်ဆက်လက်ပြီးသာသနာ့မြေတော်ကြီးတော်နုအမှတ်9လမ်းတရက်ကွက်မှာမဒီလူတော်ငွေ9,000ကျပ်နဲ့သင်္ကန်းတစ်စုံအားဆရာတော်ဘုရားစက္ကန့်လူရန်ပေးပါရန်ပန်ကြားအပ်ပါလေမဒီမှာထိုင်ရုံးနဲ့ဒီမှာထိုင်ကြတရားပြေးဦးဒါပြီးတော့ပြန်ပါယခုတရားစခန်းဝေးကိုပစ္စယလောကနဲ့လူရန်သမှုပြုတဲ့အလူဒါဂိုင်းဥတောင်းညွတ်လူဒါဂမကြီးဒေါ်တန်းဤမိသားစုကိုအစဉ်ကြည်နုမိတို့ရဲ့လူဒါကကိုအစဉ်ကြည်နုဝမ်းမြောက်နိုင်စေရန်အတွက်အကျိုးတော်ဆောင်ဘက်မှချီးမြှင့်တဲ့ဂုဏ်ပြုမှတ်တမ်းတော်ကိုဆရာတော်ဘုရားမှချီးမြှင့်ပေးပါရန်ယုတိလာလျှောက်ထားပါသည်ဗျာအာဓုအာဓုအာဓုဆက်လက်ပြီးမဒီလူရှင်ဖြစ်တဲ့အလူဒါကမကြီးဒေါ်နုမိသားစုကိုလည်းအကျိုးတော်ဆောင်ဘက်မှချီးမြှင့်တဲ့ဂုဏ်ပြုမှတ်တမ်းတော်ကိုလက်ခံရယူပြီးပါရန်ပန်ကြားပါတယ်အာဓုအာဓုအာဓုဆက်လက်ပြီးနေရာကုန်းမြို့နယ်အမှတ်တရက်ကွက်9လမ်းမြို့မှာနေတိုင်းတဲ့အလူဒါကကြီး
ဦးမောင်လူတိုင်းကမကြီးဒေါ်အင်းမြင့်မိသားစုမှာလည်းဆရာတော်ဘုရားလူရန်မှုပြုတဲ့လူတော်ငွေ3000ကျပ်ကိုဒေါ်ကွေးမှစက္ကန့်လူရန်ပေးပါရန်ပန်ကြားပါတယ်အလူတိုင်းကကြီးကိုအောင်တန်ရင်လူတိုင်းကမကြီးဒေါခင်ဆွေဦးမိသားစုလှတိတာအင်ဟာအမတ်တရဲ့ကွက်မှာနဝကမလူတော်ငွေကျပ်2500ကျပ်ကိုဆရာတော်ဘုရားအားစက္ကန့်လူကန်းပြီးမှရန်ပန်ကြားပါတယ်ဆက်လက်ပြီးအလူတိုင်းကမကြီးဒေါ်မမချိုမိသားစုအမတ်9လမ်းတရက်ကွက်မှလည်းပဲဆရာတော်ဘုရားနဝကမလူတော်ငွေကျပ်2000တိတိကိုစက္ကန့်လူကန်းပေးပါရန်ပန်ကြားပါတယ်ဝယ်လုံးသောရှာပြီးဖြစ်တဲ့လူတိုင်းကကြီးဦးရဟန်အားရည်စုပြီးတော့အလူတိုင်းကမကြီးဒေါ်တန်းလာမိသားစုချိန်ပိုက်ကြီးရွာခန်းမင်းမြို့နယ်မှာလည်းဆရာတော်ဘုရားအားနဝကမလူတော်ငွေကျပ်1000တိတိကိုစက္ကန့်လူလန်းပေးပါရန်ပန်ကြားပါတယ်လူတိုင်းကကြီးဥတင်ဝင်လူတိုင်းကမကြီးဒေါ်သိမ့်သိမ့်သမီးမခိုင်စုမွန်တာမောင်ပြည်ပြူနေမိသားစုခိတ္တစင်ကူးမှလည်းဆရာတော်ဘုရားအားနဝကမလူတော်ငွေကျပ်2000အားစက္ကန့်လူတန်းပေးပါရန်ပန်ကြားပါတယ်အာဒုအာဒုအာဒုအထမအချိန်ရောက်ခုနှစ်ရက်တိုင်းနေတရားစခန်းဝေးမှာတရားဝင်တရားအားထုတ်ကြတဲ့စကားဝင်ယောဂီသူတော်ကောင်းများနဲ့အားလုံးသောဓမ္မမိတ်ဆွေသူတော်ကောင်းပေါင်းတို့ကဆရာတော်ဘုရားအားစုပေါင်းပြီးတော့လူရန်မှုပြုမှာဖြစ်ပါတယ်အဲ့ဒီလူတော်ငွေတော့နေတရားစခန်းဝေးရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့တမ္မမေတော်ကြီးဒေါ်ထီမဆရာတော်ဘုရားအားစက္ကန့်လူရန်ပေးပါရန်ပန်ကြားပါတယ်ယောဂီပေါင်းမှလူတိုင်းနဲ့ငွေအားစုစုပေါင်း3,500ကျပ်တိတိဖြစ်ပါတယ်။အာလုဆရာတော်ဘုရားစက္ကန့်လူတိုင်းအားနဲ့ငွေအား5သိန်းကျပ်တိတိဖြစ်ပါတယ်။ဆက်လက်ပြီးတော့တိုင်းသာယာမြို့နယ်မဂ္ဂသစ္စာဓမ္မယုံယောဂီများမှစုပေါင်းပြီးတော့လူတော်ငွေကျပ်2,500တိတိကိုအလူရှင်များရဲ့ကိုယ်စားစက္ကန့်လူတန်းပေးပါရန်ပန်ကြားပါတယ်။အာလုအာလုအာလုဆက်လက်ပြီးလူတိုင်းကမကြီးတော်အေးရီမိသားစုအမှတ်9လမ်းမှာလည်းဆရာတော်ဘုရားအာနဝကမလူတော်ဝင်များစက္ကန့်လူတန်းပေးပါရန်ပန်ကြားပါတယ်။ ရအဲ့လိုလေးရတယ်မဟုတ်လို့ကဲအားလုံးရည်သက်ချရအောင်အားလုံးလိုက်ဆိုအောင်အရှင်မြတ်ဖရာတပည့်တော်တို့သည်အလုံးစုံကုန်သောဘုနာတေတန်တရားဝဆင်းရမထွမြောက်ပါရခြင်းအကျိုးငါကံကို၎င်းကံဤအကျိုးကို၎င်း
ယုံကြည်ပါကုန်သည်ဖြစ်၍တရဏဂုံဘုံပါနှင့်တကွာအင်္ဂါ၈ပါးရှိသောသီလတော်မြတ်ကြီးကိုနေ့စဉ်နေ့တိုင်း9 ရက်တိုင်တိုင်ထိမ့်သိမ့်စောင့်ရှောက်ပြီး၍ကျေးဇူးတော်ရှင်တက္ကမဟာပဏိတာမိုးကုတ်ဆရာတော်ဘုရားကြီးဤဥပနိဒယကိုခံယူ၍နိဗ္ဗာန်ဝင်လန်းအဋိဋ္ဌံ9 ရက်တရားစခန်းအောင်မြင်သွားအောင်နေမနာညာမအားတရားဓမ္မများကိုကျင့်ကြံကြိုးစားအားထုတ်ပါ၏ကျင့်ကြံကြိုးစားနာကြပါ၏ထိုတရားပွဲကြီးကိုအောင်မြင်သွားအောင်အာယုံစွမ်းဒါနနေစွမ်းဒါနအချိုးရည်ဒါနအဖန်ရည်ဒါနတတ္တဒါနပฏิပဒါနအစရှိသည်တို့ကိုလည်းစေတနာဖွေးဖြူပေးလူပါ၏အထူးအားဖြင့်တရားဓမ္မတို့ကိုပူဇော်သောအားဖြင့်မတ္တိငွေများတဆွမ်းငွေများနှင့်တကွာသင်္ကန်းဓွိစုံတို့ကိုလည်းစေတနာဖွေးဖြူပေးလူပါ၏9 ရက်သာသမီများတရားဓမ္မများကိုအမြဲထာဝစဉ်နာကြနိုင်ရန်ဝိရိယဂွေများကိုလည်းရိုက်ကူး၍ဖြန့်ကြည်လူတန်းမာ၏အရှင်ဖယားယောဂီအပေါင်းတို့ကိုလည်းတတောင့်တသာတရားအားထုတ်နိုင်ရန်ယင်ဒါနအဖို့အကျိုးအဆောင်ဒါနအစရှိသည်တို့ကိုလည်းထက်ခါပူတွဲ၍သာလူတန်းလိုက်ပါ၏အထူးအားဖြင့်ဆရာတော်ဖယားဦးစီး၍ဝေယဝိဆာအဖွဲ့မှလည်းတရားစခန်းပွဲကြီးအောင်မြင်သွားအောင်လိုက်လဲပြူငါတာဝန်ကျေစွာဆောင်ရွက်လိုက်ပါ၏အရှင်မြတ်ဖယားဤသို့ပြုလက်ကုသိုလ်မြတ်ကြောင့်ဒုက္ခကုန်ခန်းနိဗ္ဗာန်သို့လင်းမြန်စောစွာရပါစေသာနိဗ္ဗာန်မရမီတန်တရားမှာကျင်လေရသည်ရှိသောဖယားကောင်းဖယားမှန်တရားကောင်းတရားမှန်တန်ခါကောင်းတန်ခါမှန်တို့ကိုတွေးရကြုံရစုံစည်းရ၍ယုံကြည်ကြည်လေးစားကိုယ်ွယ်နိုင်ပြီလင်အမိကောင်းအဖာကောင်းဆရာကောင်းသမားကောင်းမိတ်ကောင်းဆွေကောင်း
သူတော်ကောင်းတို့နှင့်ပေါင်းရသင်ရဆက်ဆံရ၍မရှိမလားမဝဟုသောစကားတို့ကိုဘယ်သောအခါမှမကြားရပဲသက်ရှိစင်လားစိတ်နေအေးမြချွေရန်ပေါ်မြအကျိုးတရားများကိုရရှိပြီးလင်ဇာတိဇရာဗျာတိမရဏသာတိထောင်သောဆင်းရဲအပေါင်းမှကင်းဝေးရမှန်ဉာဏ်နိဗ္ဗာန်သို့လင်းမြန်စောစွာရရပါစေသာအရှင်မြတ်ဖရာယနေ့ယခုပြုပြုသမျှမြတ်ဘာကကိုအသက်ထင်ရှားရှိကြကုန်သောအမိအဖဆရာသမအဘိုးအဖွာဆွေမျိုးတို့အားအသက်ထင်ရှားမရှိကြကုန်သောအမိအဖဆရာသမအဘိုးအဖွာဆွေမျိုးတို့အားထိုမတပါစီဝေးရောက်လာသောအနေနဲ့အရရမယောဂီအပေါင်းသူတော်ကောင်းတို့အားငရဲတနှင့်ယမမင်းနတ်တို့တနှင့်တရားမင်းရေမြေတနှင့်ပြည့်ရှင်မင်းနှင့်ကိုဆောင်အိမ်ဆောင်ဝိုင်းဆောင်ရွာဆောင်မျိုးဆောင်တော်ဆောင်မိုးဆောင်လေးဆောင်နေဆောင်လာဆောင်မြေဆောင်ရေဆောင်သာသနာဆောင်တို့အဆောင်နှံ့ဟုခေါ်တွင်မိယနတ်မြတ်နတ်ကောင်းနတ်ပေါင်းတို့မှာအရင်စ၍ဘုံ31ဖြစ်ဖြစ်သမျှဝိနေရတို့ကြာကြပါစေသေငါဝေတိမြာထွေတာဓုခေါ်စေတော်အာလုံးကြာကြသမျှကုသိုလ်အမြအမြအမြပြုတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြသမျှကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုအားလုံးကြာကြသမျှကုသိုလ်အမြအမြအမြယူတော်မူကြပါကုန်လော